အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။အခုပရိသတ်တွေအတွက်တင်ဆက်ပေးမှာကတော့စာရေးဆရာမင်းရဲကျော်ရေးသားထားတဲ့စင်ကမ်းမြောင်တောင်ချီမှအပြန်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ပဲခူးယူမတောင်တန်းကြီးဟာမြန်မာနိုင်ငံရဲ့ခံတပ်ယူမကြီးတစ်ခုအဖြစ်ရပ်တည်နေခဲ့ပါရစေ။အဲဒီပဲခူးယူမတောင်တန်းကြီးဝယ်တဲ့အမျိုးမျိုးဝါးတဏိတနုံတက်ကယ်မှအစအိမ်အောင်ပစ္စည်း403တောထွက်ပစ္စည်းတွေကျွဲဝတဲ့ရှုမကြီးဆိုရင်လည်းမမှားပါဘူး။အဲဒီပဲခူးယူမကြီးမှာတတော်တပင်များနဲ့အတူရှုမြောင်၆ကဘာတွေလည်းပေါ်ကျွဲဝပါပြီ။ဒီလိုတောနဲ့ကြီးသီးပင်စားပင်ဥပင်တွေနဲ့ထက်တူထက်မြတောတရဝါကြီးတွေဖြစ်တဲ့တောစင်အုပ်တွေရဲ့ကျဆားရာနေရာဒေသကြီးဖြစ်တဲ့အပြင်ကြာဝဝကျက်တက်မအစတောတလိမ့်ဆန်တွေလည်းမိတင်းခုနာပေါက်ဖွားရာဒေသကြီးနဲ့ရှုမတောင်တန်းကြီးဖြစ်ပါတယ်။ထိုပဲခူးယူမတခြားလူနေမှုထူပြောတဲ့တောင်ကြီးရွာများရှိသလိုတောင်ဆောင်နဲ့တောင်ထိပ်တို့မှာလည်းကြေးရွာလေးတွေရှိကြတယ်။တောင်ချီကြေးရွာများဟာအခင်းနဲ့လေယာလောက်ကန်စားတောက်ကြတဲ့အတွက်တောတလိပ်ဆန်တွေအတွက်တစ်ဖက်တစ်လမ်းမှာစကြက်မြေအစားတောက်ပေါ်တဲ့ဒေသဖြစ်တယ်လို့ထိုကြေးရွာတွေမှာမုံဆိုးတွေအတွက်လည်းတားကောင်ပြက်ခတ်ရမှုလွယ်ကူတဲ့ဒေသဖြစ်တယ်။အပြန်အလှန်အမိသဟဲရှိနေကြတဲ့အတွက်ကြေးရွာတွေတည်မြဲခြင်းလောက်ကန်စားတောက်မှုအဆင်ပြေချုံးမွေးမှုတွေရွာသေးမှရွာကြီးဖြစ်လာတာလည်းရှိနေပြန်ပါပြီ။ဒီရွာကြီးများနဲ့တောင်ဆောင်တောင်ပေါ်ရွာတွေကလည်းတရွာနဲ့တရွာဆက်တည်သွားလာခြင်းရောင်းဝယ်ဖောက်ကားခြင်းနဲ့မိတ်ဆွေတွေဆွေမျိုးတွေဖြစ်ကြတယ်။တောတက်ပြီးဝါကုန်းတက်ခုတ်ကြတဲ့တောင်ချီရွာသားများရှိခဲ့တယ်။တောင်ပေါ်တောင်ချီရွာများမှာလည်းသူတို့ရဲ့တက်ခဲ့ခင်ဒနုံခင်ဒနုနဲ့ဒနီခင်တွေမှခြေရွာများရဲ့နေအိမ်တဲစတဲ့အမိုးကာတွေတွေရောင်းချပေးတဲ့ပြင်ဒေါ်ထွက်သားကောင်တွေရဲ့အသားတွေရောင်းနေ။မြေပြန့်တောင်ချီမှာစံစပါးနဲ့အဝတ်အထည်လူသုံးအိမ်သုံးအသုံးဆောင်တွေပြောင်းဝဲကြနဲ့ရှေးပဝေတနီမှာဆင်းသက်လာတဲ့မီယူဖလာလုပ်ငန်းနဲ့ဆက်သွယ်နေတဲ့အညွန့်အနယ်တွေမှာတက်လူလူရှန်တန်နေစေပင်မိုးဆိုးကြီးစောထူတာတို့ရွာကလေးဟာတောင်ထိပ်ပေါ်လည်းမဟုတ်တောင်ချီရွာလည်းမမြည်ပါတောင်လည်းမရောက်တရောက်တနုံတော်ဒဏိတော်ဒလူနဲ့တက်ငင်များအများဆုံးထွက်တဲ့စိုက်ပြိုးကြတဲ့ခလောက်တူးရွာကလေးတရွာထိုခလောက်တူးရွာဝယ်အင်ဂျီ30ခန်းရှိတယ်တရွာလုံးဗုဒ္ဓဘာသာကရင်လူမျိုးများနေထိုင်ကြတယ်အလုံးရိုးသားတယ်အေးတူပူများသာရသစ္စာရှိလုံးနဲ့ကရင်တိုင်းရင်းသားများဖြစ်တဲ့ပြင်ရွာနေเจ้าဆရာတော်ရဲ့စကားကိုနားထောင်ကြတယ်။ဆရာတော်เจ้าမှာကမကြီးကျယ်ဆရာတော်တပါးเจ้าသားနှစ်ယောက်သာရှိပါတယ်။အလူအတန်းဒါမှမဟုတ်ရှင်ပြူတဲ့အခါလောက်သာကိုရင်ကိုမြင်ရပေမဲ့ခုနှစ်ရက်မှအလွန်ဆုံး၁၀ရက်ကျော်ရင်တော့ပုံမှန်ပဲဆရာတော်နဲ့เจ้าသားနှစ်ယောက်မှလွဲပြီးတိတ်ဆိတ်နေတဲ့ချေးရွာဖုံးတော်ကြီးเจ้าဆရာတော်ဟာတက်တော်90ကျော်တယ်လို့เจ้าသားနှစ်ယောက်မှလည်းစေကျော်တဲ့ညီကိုနှစ်ယောက်မိဘမယ်လေးတွေဖြစ်ပြီးဆရာတော်ကကောက်ယူမွေးစားထားသေးတာသူမဟုတ်ပါဆရာတော်တပါးလေးသာရှိပေမယ့်ဆရာတော်မှာစားတတ်ပေးတတ်ကြီးတော့မဟုတ်ပါဘူးဒါပေမဲ့တရားအားထုတ်မှုမှာထူးကဲကြောင်းနဲ့မေတ္တာဘာဝနာပွားများရှာမှာသူမတူသောပုံကိုဖြစ်နေကြောင်းရွာသားလူကြီးများမှပြောလေပြောထားရှိတာမို့တရွာလုံးမှာထိုเจ้าထိုင်ဆရာတော်ကိုအလွန်ကြည်ညိုပြီးစွန်ကွန်မလင်ဟင်းအောင်လူကြတန်းကြတဲ့ပြင်အခါကြီးရဲ့ကြီးများဝယ်ဆရာတော်ရဲ့ကျောင်းမှာတည်လာอยู่ကြဥပုံဆောက်ကြတယ်။ထိုခလောက်တူးရွာဟာကံမလူတောင်ချေဖြစ်ပါတယ်။ကံမလူတောင်တန်းကြီးဟာပဲခူးယူမရဲ့ရင်းနှင်းဖွားတောင်တရာ။ထိုကံမလူတောင်နဲ့ဆက်နေတဲ့စင်နမောင်းတောင်တန်းကြီးဟာလည်းကံမလူတောင်လိုပဲပဲခူးယူမကြီးရဲ့တားရင်ရင်းနှင်းဖွားပဲ။အဲဒီကံမလူတောင်ကြီးနဲ့စင်နမောင်းတောင်တို့မှာဆင်းသက်လာတဲ့ပဲခူးမြစ်တစ်ဖက်အဲဒီပဲခူးမြစ်ထဲကိုချောင်းတွေတွေမြောင်းငငယ်တို့မှာစီးဝင်ကြတဲ့သဘောစောထူးတာတို့ခလောက်တူးရွာသားများဟာသူတို့ရဲ့ရိုးရာနဲ့စားပွဲလည်းရှိတယ်။သူတို့နဲ့စားမှုဟာအင်မတန်ချက်စရာကောင်းတယ်။အเจ้าမမိသားစုများဟာနေအိမ်ရှိမွေးမြူထားတဲ့ကျက်ဖို့ကျမနှကောင်ကိုချက်ပြီးနောက်တင်ကြမြောက်ကြတယ်။ထိုတင်မြောက်ပြီးတဲ့ထမင်းဟင်းများကိုတင်မြောက်တဲ့လင်မန်းကြီးထဲမှာပဲဝိုင်းခွဲစားကြတယ်။ပကံနဲ့ဟင်းကိုမခတ်ပကံဖြစ်ထမင်းမခူးကြဘူး။ထိုလင်မန်းကြီးထဲမှာချက်ထားတဲ့ထမင်းတအိုးလုံးကိုခူးထည့်တယ်။ကျက်နှကောင်ချက်ထားမှုကိုလည်းထိုလင်မန်းထည့်ကိုအားလုံးခတ်ထည့်ပြီးမှအကုန်တည်သေးတာတည်ပြီးတာနဲ့မိသားစု၃ယောက်ရှိရှိ၅ယောက်ရှိရှိရှိသမျှအားလုံးထိုလင်မန်းကြီးတဲ့ဝယ်လက်ရည်တစ်ပြင်တည်းစားကြတယ်။စကားလုံးဝမပြောကြဘူး။ဒီလိုနှက်စားနေတာကိုဘေးအိမ်သူမဟုတ်တခြားလူတွေကိုလည်းလုံးဝမဖိတ်ခေါ်ပါဘူး။ဒါပေမဲ့ဘသူမဆိုထမင်းဝိုင်းနှက်စားပွဲကိုဝင်းရောက်စားလို့ရတယ်။ဒီလိုဝင်းစားလာလို့မကန့်ကွက်မတားစီသလိုစားပါလို့လည်းတလုံးတစ်ပါးရမှမပြောပါဘူး။ကြိုက်တဲ့ဟင်းဖက်ယူစားလို့ရတယ်။ဒါပေမဲ့စကားတော့မပြောဘူး။အလုံးစားတော့ပြီးမှသားလေစကားပြောကြနောက်ကြပြောင်းကြနဲ့ဒီလိုနောက်ပြောင်ရမှာလေဟင်းကပေါ်တယ်လေးတယ်ချိုးတယ်ခါတယ်
ထမင်းကမားရဲပြော့ရဲတူးတယ်မပြောကြဘူးတဖန်ကောင်းတယ်လို့လည်းမချီးမွမ်းစားပီးပြီဆိုတဲ့သဘောဆောင်ကြတယ်ဖော့မှုအေးပါလေစောပန်းတင်ကိုသွားခေါ်ပြီးအောင်အေးအေးနော်ဖော့မှုမှာစောထုသားရဲ့ဇနီးကလေးနှစ်ယောက်မိခင်ဖြစ်တယ်စောထုသားခေါ်ခိုင်းတာကသူ့ရဲ့တပည့်မုတ်ဆိုးတင်နေတဲ့စောပန်းတင်ဖြစ်ပါတယ်စောပန်းတင်မှာသူတို့အိမ်နဲ့ငားအိမ်ခံကွာတယ်သူတို့ခလောက်တူးရွာမှာကရင်ရွာပြပြသူချံသူ့အိမ်ဆိုတော့လေစီယိုလဲကမထောင်းလမ်းမတန်းလဲမရှိဘူးစောင့်ချင်ရစောင့်ထားကြပြီးတော့ရှောက်ချင်တယ်လို့ရှောက်သွားတဲ့လမ်းတွေသာရှိပါတယ်အိတ်အောက်တွေကလည်းဖြတ်သွားကြတယ်အိတ်ရှိအိမ်နောက်အိမ်ဘေးစားတဲ့နေရာဒေသမှလည်းဖြတ်တန်းသွားကြသေးတာတချို့အိမ်မွေးခွေးတွေကြောက်ပြီးကွင်းသွားပြီးမယ်လေခွေးတွေမှလည်းရွာသားတွေနဲ့ရင်းနှီးနေတာကြောင့်တော်ယုံတန်ယုံကြိုက်တယ်မရှိတော့ဘူးခွေးကြိုက်ပါကလည်းမြေကြီးနဲ့ကောက်တိတ်တယ်သူမဟုတ်ဘီးဆက်ရွက်ခုပြီးပွက်ချေကအုံလိုက်ရင်ပြီးသွားပြီသားနော်ဖောနဲ့တူစောပန်းတင်ရောက်လာတဲ့အခါစောထုတာဟာသူ့လုပ်ငန်းဆိုင်ရန်စီစဉ်ပါပြီသူ့လုပ်ငန်းမှာတော့ပြတ်ထွက်တဲ့ကိစ္စပဲစောပန်းတင်လည်းစိတ်ကူးထားမိတယ်သူ့ဆရာပြောပြီးတော့တော့ပြတ်ထွက်ရမယ်ဖြစ်ပါတယ်ပန်းတင်အေးသူတော့ပြတ်ထွက်ရအောင်ဘယ်တော့ထွက်မလဲမနေ့စောစောထွက်မယ်မင်းလည်းထမင်းစားခဲ့ထမင်းထုတ်လည်းထုတ်ခဲ့အေးထုတ်ခဲ့မယ်အေးဘယ်တော့ဘက်ကိုထွက်မလဲတို့ထွက်နေကြပေါ့ကွာစင်ကမ်းမြောင်နဲ့ဓဏီတော့ဘက်လားအေးလေတက်ခဲ့ခြင်းနေဘက်လဲမွေတာပေါ့တည်င်းကျုပ်ဖို့လေးရပဲလို့ရထူတာမနေ့ပြန်ထွက်မှာပို့အစဉ်ပြေးမှာအေးငါတိရပေါ့ဒါကြောင့်တို့နေ့ကမနေ့စောစောထွက်မယ်စောပန်းတင်မှာစောထူတာထက်လေးနှစ်ခန့်ငယ်တယ်ဒါပေမဲ့စောထူတာမှာတော့ကြွနေငငယ်ကလေးကတော့ပြက်လာသူမို့ဆရာတင်ထားရတယ်တားကောင်တကောင်ရပါကသုံးပုံပုံပြီးစောထူတာကိုနှစ်ပုံပေးတယ်သူကတပုံသာယူတယ်စောထူတာကတက်ဝက်ပြီးတော့လေဘယ်တော့မှမယူဘူးဆရာဆိုတော့အတိနဲ့အမြင့်သက်စာရှိတဲ့စောပန်းတင်တို့နေ့ကမှနေကြီးရကြီးနီးပါကတော်လေထွက်ကြတယ်ရရှိရဲ့တော်ကောင်ကြီးတရေဆက်တော်ဝတ်တွေအားစားရလူရန်ချမ်းပြီးရောင်းစားကြတယ်ဒီအလောက်မှာစောထုတာရဲ့စားဝတ်နေရဲ့အတမွေးဝမ်းကြောင်းလုပ်ငန်းတောင်ချီရွာတွေမှာလည်းလာရောက်မှကြတယ်အသားလိုအပ်ပြီးတော့ရသည်မအသားရောင်းချပေးပါရန်ဒီလိုလာမှာပါကဇနီးဖြစ်သူနော်ဖော့မူဟာအသားများများရတိုင်းတောင်းနေရွက်ပြီးတော့သွားရောင်းနေရောင်းပြီးပြန်စမ်းစီစားအဝတ်ထည်မှအစလူအပ်တဲ့ပစ္စည်းအိမ်သုံးပစ္စည်းအပြင်လင်းယောက်ျားနဲ့တားနှစ်ယောက်ကြိုက်တဲ့ထညာကဲမဲမဲကြီးတွေအမြဲဝေတက်တယ်။ညာပိုင်းရောက်တော့စောထုတာကသူ့ရဲ့ဒူးလေးကြီးကိုအသင်ပြင်ကမြားတွေလည်းစစ်စီမြားဘိုးဝယ်စီစီရီပြင်ထားကနဲ့နဲ့ချိုက်ချာအိတ်လိုက်ပါတယ်။ဇနီးဖြစ်သူနော်ဖော့မူဟာမနက်စောစောထားပြီးထမင်းတုတ်ထုတ်ရင်ချက်ပြုတ်ရင်သူ့ယောက်ျားအစားကြီးတဲ့အတွက်ထမင်းတုတ်ကြီးကြီးထုတ်တယ်။ထမင်းတုတ်မှာကြက်ဥကြော်နှလုံးအပြင်ငပိအာမီးဖုတ်ပြီးငြုတ်သီးစိမ့်နဲ့ထောင်းထားတဲ့ငပိထောင်းတရတိအားစားရည်စိမ့်လေးငါးလုံးပေါင်းပြီးထုတ်လိုက်တယ်။ဟဲ့ထူတာထတော့လေထတော့အေးပါဟအေးမနေနဲ့ထထမျက်နာတက်ပြီးထမင်းစားတော့စောထူတာထလိုက်တယ်မျက်နာတက်ပြီးတာနဲ့ထမင်းပူပူလေးနဲ့ငါးကင်လေးတို့ဖြစ်ထမင်းစားလိုက်ပါတယ်ထမင်းစားပြီးရနဲ့စောပန်းတင်လဲရောက်လာပါပြီစောပန်းတင်ရစောထူတာနဲ့မချာခွန်အားပလာတောင့်တင်းခိုင်မာတဲ့ပြင်အသက်30အရွယ်မို့ပုံမခွန်အားပိုတယ်လို့အရာမောင်းကလည်းတမိုက်ခံပိုမြင့်တဲ့အတွက်အလွန်ကြည့်ကောင်းတယ်ထူတာရေးငါလာပြီအေးလာရင်တွေးတော့တောက်ပြီးပြီကရင်အိမ်မို့အိမ်ပေါ်ကိုလှိကားမှတက်ရတယ်။စောပန်းတင်ဟာပါလာတဲ့ဒူးလေးမြားဘူးထမင်းထုတ်ပါတဲ့လွယ်အိတ်ကြီးဓာတ်နဲ့ကျိုးခွေရေဘူးတို့ကိုအိမ်အောက်မှာထားခဲ့တယ်။အိမ်ပေါ်ရောက်တော့စောထုတာဘေးဝင်းထိုင်ကရေနွေးပူပူတစ်ခွက်မှုတ်တောင်းနေစဉ်စောထုတာကလည်းညမှာစီစဉ်ထားတဲ့သူ့ရဲ့ကြီးမားပြီးနတ်မောင်နေတဲ့ဒူးလေးကြီးနဲ့အတူမြားဘူးလွယ်အိတ်ရေဘူးကျိုးခွေနဲ့ဓာတ်တို့ကောက်ယူလွှဲလိုက်တယ်။သူစနီးပေးလာတဲ့ထမင်းထုတ်ကိုလွယ်ကြီးတဲ့ကိုထည့်လိုက်ရင်ပန်းတင်ဘာဟင်းလဲကွာအမိုးချက်ပေးထားတာဘာပါလဲမသိဘူးငချောက်ပဲထင်ပါတယ်အိမ်မှာငမွေရိုးချောက်တွေရှိတယ်ကွာကောင်းတယ်ဟေ့ဖော့မူနေပိုင်းထည့်ပေးလိုက်လေဟာအေးကျောက်ကျော်နဲ့ငပိတောင်ထည့်ပေးတယ်လေကျောက်နှလုံးနှစ်ယောက်စားပေါ့နေတာပေါ့ဟာအိမ်မှာကျောက်ကနှလုံးပဲရှိတာဟာကဲသွားကြစို့စောထုတာနဲ့စောပန်းတင်တို့နှစ်ယောက်ဟာတောပြည့်ရန်ပစ္စည်းများစုံစုံလင်လင်နဲ့မိုးမလင်းမီရွာမှထွက်ခဲ့ပါတယ်ရွာမှထွက်တော့လေရွာသေးပင်လင်းတောင်ဆောင်တော်ရဲဖြစ်နေလို့ရွာမှထွက်တော့တောကြီးတော်ကြီးမှပြန်လာခဲ့ပါကရွာဆက်နေပါတယ်တော်ကြီးမြမဲလို့အထွေထူးပြောစရာမလိုဘူးသူတို့နှစ်ယောက်စင်ကမ်းမြောင်ဘက်ထွက်ခဲ့ကြတယ်စင်ကမ်းမြောင်ဆိုတာကကြားဘူးနားဝပြောရပါကသူတို့တော့အတိအကျမသိဘူးတချိန်ကဒီမြောင်ဟာငှက်လေးကျန်းနေဖက်ပုတ်ရင်းများအောင်းနေတော့အောက်ခြေမြေသားမှာစိတ်ဆန်းနေနေမို့စွတ်စွတ်ထိုင်းမိုင်းနဲ့မြောင်ကြီးရှူကြီးတောဝက်လဲပေါ်တယ်ကြားလဲပေါ်တယ်လို့သိရတယ်စင်ကမ်းမြောင်ဆိုတာကတချိန်ကထူးမြောင်ကြီးဝယ်စင်ကြီးနှစ်ကောင်ရှိတယ်တကောင်မှာမျက်စိနှစ်ဖက်စလုံးကန်းနေတဲ့ပြင်စိတ်အလွန်တူကြောင်မျက်စိကောင်းတဲ့ဆင်မှာထိုးစင်ကြီးအားတွဲပြီးစောက်ရှောက်နေတဲ့ပြင်လူသူအနိုင်ရပါက
တန်ပေးပြီးခြောက်လန့်တက်တယ်။အကြောင်းမှာမျက်မမြင်စင်ကြီးအတွက်ဘေးရန်ကင်းစေတဲ့သဘောဆောင်နေစဉ်တနေ့မှာစင်ဖန်းအဖွဲရောက်လာပြီးစင်နှကောင်စလုံးကိုစင်လိမ်မာတွေညှက်ပြီးဖမ်းမိသွားတယ်။ထိုစင်နှကောင်ကတောစင်ရိုင်းကြီးတွေမဟုတ်ပါဘရင်စင်တန်းမှာစင်ကြီးနှစ်ကောင်ဖြစ်တဲ့အပြင်တိုက်ပွဲဝယ်ရန်တွေပောက်ကွဲလျက်မျက်စိကွဲသွားလို့ထိုစင်ကြီးနဲ့အတူတွဲနေတဲ့စင်ကိုပါတောဆက်မှာအတူလွတ်ထားရင်တပြေပြေတောနယ်ကြီးမှာတဆင့်ဒီစင်ကန်းမြောင်ဘက်ကိုရောက်ရှိခဲ့လို့ပထမစင်ကန်းကြီးရှိတယ်။စင်ကန်းနေရမြောင်ကြီးဆိုတဲ့အခေါ်ပေါ်မှာစင်ကန်းမြောင်ဖြစ်ခဲ့ကြောင်းလည်းသိရတယ်။စင်ဖန်းအဖွဲရဲ့ဖန်းစည်းခြင်းခံရတဲ့ထိုစင်ကန်းကြီးမှာဒေါသလျောက်မျက်စိမမြင်ရတဲ့အထက်အချုံနောင်ခံရတော့စိတ်တူတူနဲ့မမြင်မကန်းအတန်ကြာရလိုက်ထိုးစဉ်ကျွန်းငုတ်ကြီးကိုဆွေဆုံထူးမိရင်အဆွေတွေအရင်မှကျူးပြီးတော့တိတ်ဆုံးသွားကြောင်းလည်းကြားဘူးတယ်။ဒါပေမဲ့ထိုစင်ကန်းမြောင်ဒေသမှာတခါတခါဆင်တန်ကြရတယ်တချို့ကထိုးစင်ကန်းကြီးပြန်ရောက်နေတယ်လို့လို့တချို့ကတော့ဆင်တန်သာကြားရတော့လဲအကောင်မတွေ့ရလို့ဆင်သေးကြီးရဲ့ဝိညာဉ်ပြန်ရောက်နေလို့သာရခုလိုဆင်တန်ကြားရကြအောင်ဆိုကြပါရယ်ဆင်တရဲလိုလည်းပြောကြတယ်ဆင်တန်ဟာတလကို2ချိန်3ချိန်ကြားရစမြဲကြားရတဲ့အတန်နဲ့နေ့ရက်ကိုလည်းတွက်ကြည့်ပါကများသောအားဖြင့်လကွယ်ညများမှာကြားရပြီးတချို့ကလည်းဆင်သူတော်ကောင်းကြီးဆိုပြီးပြောကြပါရယ်နှစ်ယောက်သားဆင်ကန်းမြောင်ရောက်တော့မိုးလင်းစအချိန်မှဖြစ်ပါရယ်စင်ကမ်းမြောင်ကြီးအထက်နားဝယ်တနုံတော်တနုံတော်မှာသူတို့ရွာရဲ့ဖတ်တီဦးတိုးနိုးပိုင်ပါတယ်တော်ရဲမှာသူ့ပိုင်ကိုပိုင်လောက်ကွက်များရှိကြတယ်စောထုတာမှာလည်းတလူပင်နဲ့တနုံတော်ရှိသလိုစောပန်းတင်တို့ကလည်းတနုံတော်ပြင်တက်ကြဲတော်ပါရှိပါတယ်နေအောင်စလုံးဖတ်တီဦးတိုးနိုးရဲ့တနုံတော်ပြီးကပ်ပြီးတောဝက်ချီယာခန်းတယ်တောဝက်ချီယာတွေမှာဗလက်ဘွားတွေ့ရပါတယ်တောဝက်ပြစ်ခတ်ရမည်မှာမလွဲဘူးဒါပေမဲ့တောဝက်ပြင်ခြေနဲ့တရေလေးပြစ်လို့ကြလို့ပန်းတင်တို့အမိုးနော်ရီတို့တက်ခဲ့ခြင်းဘက်ကိုတွားရအောင်ကွာ။ဘာရှာမှလည်းချီလား။အေးဂျင်းနဲ့တရရကျင်နေကွာ။နောက်မှပတ်ရှာကြတာပေါ့မကောင်းလား။ဒီအောက်ဘက်တို့စင်းရင်ဝက်ရမှတိတ်ကြရဲ။ဒါပေမဲ့မင်းပြောတယ်လို့ဂျင်းနဲ့တရလေးပြစ်ချင်တယ်။မပြစ်ရတာကြပြီ။အေးသွားမယ်။သွားလေ။ဒေါ်နော်ရီရဲ့တက်ခဲ့ခြင်းဟာတောင်ဆောင်တလျှောက်တော်တော်ရှိပြီးတော့မိကလည်းတော်တော်ပြန့်နေ။သူတက်ခဲ့ခြင်းဘက်မှာတော့ဂျင်းနဲ့တရအများဆုံးထွက်တတ်တယ်။သူတက်ခဲ့ခြင်းပတ်ဝန်းကျင်မှာဇီးပြူပင်တွေလည်းပေါ်တယ်။တောင်ကင်ပလင်းပင်တွေရဲ့အနုလေးတွေမှာဂျီနဲ့တရေအလွန်ကြိုက်ကြသေးတာတပံကတို့သီးတွေလည်းပေါ်တယ်ထိုဒေသမှာဂျီနဲ့တရေအပြင်စက်ပင်ချက်စားရဒေသဖြစ်တယ်နေရောက်သားတောင်ဆောင်ထက်တက်ကြခြင်းဘက်ကိုဆက်တက်ခဲ့စဉ်အဝါရောင်လိုလိုအယောင်တစ်ခုအသေးမကွဲတွေးလိုက်ရလို့ခြုံငယ်တစ်ခုဘေးကပ်ပြီးစောင့်နေစမှာပင်ရဟန်းတစ်ပါးဟာတပိတ်လွယ်ပြီးတောလန်ခီကိုဖြတ်တန်းနေလို့စောထုတာလေးခြုံပြီးမှထွက်ပြီးထိုရဟန်းအားကတော့တယ်စောထုတာလိုပဲစောပန်းတင်လည်းကတော့ပါရယ်စောထုတာနဲ့စောပန်းတင်တို့နှစ်ယောက်ကတော့နေစဉ်ဝယ်သူတို့ရဲ့ဒူးလေးကြီးအားခြုံငယ်မှာအသာဝတ်ထားခဲ့ပြီးမှတရုတ်တေကတော့ကြစဉ်ထိုယဟန်ဟာခြေစုံရက်ပြီးစုပေးနေတာကိုလေးစားကြည့်ညူတဲ့စောထုတာမှအရှင်ဖေဟာဘေးကြမှာလဲဖေဟာစင်နမောင်းတောင်ပဲကြွမလို့တကားဒါဆိုအရှင်ဖေဟာမှာစွန့်ပါပါမလားမပါတော့လဲရေပဲဖုံးပေးရမှာပေါ့တကားရယ်အိုးဒါဆိုအလူခန့်တော့မို့ပါတပည့်တော်ရဲ့ထမင်းထုတ်ကလေးလူပရားစဉ်သာရုသာရုသာရုရဟန်းရဲ့စွန့်တပိတ်ဝယ်ဘာမှမရှိဘူးစောထုတာရဲ့ထမင်းထုတ်ကလေးသာတပိတ်ထဲရောက်ရှိသွားပြီထိုရဟန်းအားသာရုခေါ်ရင်မှတကာကြီးတို့လူရာပြေးဝကြပါစေကျုပ်ဆက်ကြမယ်ဒုက္ခပုံမှာဒုက္ခကြုံတက်ကြတာပေါ့တကာကြီးတို့ရဲ့ဒုက္ခကိုကျုပ်ဖြည့်ဆည်းနိုင်မှာပါကဲကြွပြီတကာကြီးတို့မှန်မှဖေယားနှစ်ယောက်သားကတော့ပြီရဟန်းကြီးကြွသားရာကိုဆက်လက်ဖူးမြော်ရင်းနဲ့ကြံ့ရင်ခဲ့တယ်ထိုရဟန်းကြီးတော်ရဲဝင်ရောက်ပြောက်ွယ်သွားတော့မှနှစ်ယောက်သားခြုံပြီးမှဝက်ပြီဒူးလေးတွေကိုကောက်ယူလိုက်တယ်။ထူတာဗာလဲ။ဒူးနှစ်ယောက်ဒူးလေးတော့ဟွက်တယ်ကွာ။မြားတွေတော့မဟုတ်ဝက်မေဦး။ဟာဟုတ်ပါရဲ့ကွာ။အဲ့ဒါပေါ့ကွာ။ရှေးကဖုံနောက်ကပေါ့ဆိုတာလေ။နှစ်ယောက်သားသဘောကျစွာရှိမောရင်တကယ်ချင်းပတ်ဆက်ထွက်ရင်နဲ့ဂျင်းနဲ့တရေရှာပါတော့လေ။တကောင်းမှမတွေ့ဘူး။တကယ်ချင်းမှာတပန်းတနုံခင်းတွေဒလူတော်တွေရှာကြတယ်။တကောင်းတမိမှမတွေ့တဲ့အပြင်ခြေဟောက်တန်တစ်ချက်ပဲမကြရဘူး။နေမိုးတက်တဲ့မှာနှစ်ယောက်သားစောပန်းတရေထမင်းထုတ်ဖြေကဝေးမြစားကြတယ်။အစာကြီးတော့နှစ်ယောက်စလုံးမဝတော့လေလှူလိုက်ရတဲ့အတွက်ထမင်းမဝဘူးလို့လုံးဝမပြောဘူးမတွေးဘူးသူတို့အတွေးဝယ်သားကောင်ကြီးသူမဟုတ်တရေရအောင်ရှာမဲလို့သာတွေးရင်ကငင်ပင်ကြီးနှစ်ပင်အောက်ဝဲခိတ္တနားနေကြပါတယ်နေမွန်းတဲမို့သားကောင်နဲ့အိတ်တက်တာကိုတွေးရင်သူတို့နှစ်ယောက်လည်းမျှကနေအိတ်ပြော်သွားကြတယ်သူတို့နှစ်ယောက်အိတ်ပြော်လို့မှတိတ်မကြဘူးနားထဲမှာအတန်တန်ကြားမိတယ်ထိုအတန်မှာသူတို့အတွက်ငရေပြီပို့မဲ့အတန်ပဲဟာပန်းတင်ပန်းတင်အေးစင်အော်တန်းကွာနှစ်ယောက်စလုံးသူတို့မိအိတ်နေတဲ့ကငင်ပင်ကြီးဘေးဝယ်ကပ်ပြီးအတန်ဘေးကလာတလဲမသိအကောင်ကိုမမြင်ရလို့သူအပင်ဘေးကကကြည့်ပေမဲ့လည်းမတွေ့ရပါဘူး
Dilo a mong so moa taji ye. Through ye shente way. Sema ho ba liza lo dreamy the lulu pie ye. Dania say de jo twilare. Bande. Sema ho ba managua. Eh. Who sent the yen yalam deu? Ili. A dalem jayaro, bega malem duqua. Tiba winja ma sen ku on nizia nia lem shuqua. Since we no do yamave. Ili. Send them a send them sepe. The yet the same as out that the low. Nile mo de be chain pillow. ตรุณียอกอาตะเยฉอกเตมะเทมุนี่แหละตะเยฉอกเตโลเลมะจาบะบุตะเยสุเลตรุมะจอกเตมะจอกเตเตเปียนต้อเปียนมุสุริเลเพลุปุมุตะติกองจาเรชะคูตรุณียอกจาเรอะตันมาเซนตันเซนตันเพ็ดเปตรุเนมะนีมะเวอะนีตะวายโทนีตะวายเวเซนคูออนไนเนนิยามะชีบุฮอโหมากว่าโหมาฮะเซนจีบาล่ะซวยซงจีเนียวตาตุยลายาเรเซนจีเนกะนีเรเซนตะเยมะชีตะชีฉ่มเมอะกากวยอยู่เป စောထူးသားနဲ့စောပန်းတင်အားကြည်နေမြင်နေတယ်သူတို့မြင်တဲ့အချိန်မှာတုံးစင်ကြီးဟာချုံနှွေးကိုသူ့ရဲ့နှမောင်းနဲ့ရှိုက်ပုံရင်နဲ့အော်ဟစ်ပြန်ပါပြီစောထူးသားနဲ့စောပန်းတင်တို့နှစ်ယောက်သူတို့နောက်ဆဲပေးမြကွာဝေးတဲ့ကြီးမားတဲ့အင်ပင်ကြီးထံပြေးကပ်လိုက်တယ်တကယ်တော့တုံးစင်နဲ့တောရဲတွေ့ပါကတပင်မြမြရှိမှလွတ်နိုင်တယ်ဆင်လိုက်ရင်တပင်တွေအားကွေ့ပက်ပြေးရတယ်ဒီလိုကွေ့ပက်ပြေးရင်
ကိုတန်းပြီးဖင်ထိုင်ကစင်ကြီးရှော့ဆိုတဲ့အတိုင်းတအောက်ကိုရှော့ချလိုက်တော့ပြေးမလွတ်ပါဘူးလူတကူစားများရှိတဲ့အပင်တွေနဲ့စင်နဲ့တိုက်ပြီးတော့ကျူးပဲ့ကြလေပြီဒီလိုစင်ကြီးရှော့ဆင်းလိုက်ပါကလူဟာတအောက်ကိုဆက်မပြေးပဲတောင်ဆောင်အတိုင်းကြွေပြေးပါကထိုစင်ကြီးရှော့ဆင်းနေတဲ့စင်ကြီးကဘာမှမတတ်နိုင်တော့ပါလုံးဝလွတ်ကင်းသွားပါပြီထိုချင်းရာတွေကိုမုတ်ဆိုးတိုင်းသိထားရပါတယ်ယခုကတောင်ဆောင်လည်းမဟုတ်တပင်ကြီးတွေပေါ်တဲ့တောလည်းမဟုတ်တဲ့ပြင်လူကလည်းစင်ကိုကောင်းစွာတွေ့မြင်နိုင်တဲ့ပြင်ပို့ပြီးတော့မြင်နိုင်တဲ့တက်ကြဲတော်လွင်ပြင်မြေပြန့်ပြေးစရာအကွဲဆိုလို့သူတို့နေရာယူထားတဲ့ဒီတပင်ကြီးနှစ်ပင်မှလွဲပြီးကြီးကြီးမားမားအပင်ကြီးတွေမရှိဘူးခက်တော့ခက်ချေပြီးပြေးလို့လည်းမလွတ်နိုင်ဘူးဒီလိုဖြစ်နေစဉ်နောက်ဆုံးစဉ်သူတို့အတွေ့တွေကိုဝင်လာတာကလေးနဲ့မျှတာရှိရော်တယ်သူသာအေးပြေးလို့လည်းမရနိုင်ဘူးမလွတ်ဘူးတိတ်ကြောက်မနေနဲ့တို့မှဒူးလေးရှိတယ်ငါလည်းအဲ့ဒါပြောမလို့ရှေ့ဆက်တွင်းတော့ဒူးလေးနဲ့ပြစ်မှဖြစ်မယ်ပြစ်တယ်ဆိုတာနေရာလူသေးတဲ့ပန်းတဲဘယ်နေရာပြစ်ရမလဲနှစ်ခုစဉ်းစားတယ်စင်တရေကထူတယ်ဒူးများမဆိုင်ရင်ခတ်မယ်ဒီတော့ပြစ်ကြဆိုဆိုရင်စင်ကြီးရဲ့မျက်စိကိုပြစ်မှပဲဖြစ်မယ်အေးတယောက်တစ်ဖက်ပြစ်မလားမဟုတ်ဘူးညာဘက်မျက်စိကိုဒူးနှစ်ယောက်ချိန်ပြီးတော့နှစ်ယောက်စလုံးပြစ်မှဖြစ်မယ်အေးဟုတ်သားပဲဒါမှတယောက်မှန်မယ်တယောက်မှန်မှာပေါ့เออตรุเนี่ยเอาไต่มินပြီးတော့ดอสินจีကိုကြည့်နေကြတယ်ดอสินจีကအနီးနားမှာရှိတဲ့တက်ကဲအပင်တွေကိုဆွဲလင်လိုက်ပြစ်ပေါင်မြောက်တင်လိုက်နှမောင်းဖြည့်ချုံငယ်တွေကိုလည်းရိုက်ချတယ်ထို့တော့စောတာထူတို့ထံကိုအပြေးလွှားတော့တိုးမလာဘူးတိုးတော့တိုးတယ်တလန်းကျင်းသာလာနေတယ်စင်ကြီးနဲ့သူတို့နှစ်ယောက်အကြောင်းဝယ်ပီတိယ50မြာတော့ဝေးနေသေးတယ်စင်ကြီးမှာထီထီမမကြီးမြင်နေရတယ်လို့သူတို့နှစ်ယောက်မှာတော့အင်ပင်ကြီးကိုပုံခုရင်ဒူးလေးတွေအတင်ပြင်ကရပြီများချောင်းပေါ်ရောက်နေပါပြီအရေးဆိုရင်တော့နောက်မဆုတ်ပြက်ခတ်ကြမီမထူးဆက်ခင်းရတော့မယ်မဟုတ်ဆိုနှစ်ယောက်သူတို့နှစ်ယောက်တော့လေတည်းများဆင်းနေမတွေ့တခါတွေ့ရောလေဆင်းငါးကောင်ဟာသူတို့ဘက်တက်မလာဘူးနောက်တစ်ခုကဆင်းမပြည့်ရဘူးဆိုတဲ့အသည့်ကလည်းရှိနေသေးတယ်တဖန်ကြားလည်းမပြတ်ပါသူတို့ကလည်းမဟုတ်ဆိုဆိုတဲ့အသည့်ရှိတယ်ကြားနေသူတို့ဘဝတူဖြစ်လို့မပြတ်ဘူးကြားနေတော့နှစ်ခါသုံးခါရင်ဆိုင်တွေ့ကြုံခဲ့ဘူးပေမဲ့လည်းကြားကလည်းပထမတော့ရံမှုတယ်နောက်တော့ရှောင်းတယ်သူတို့ကလည်းနောက်ဆုတ်ပြီးရှောင်းခဲလို့အန်ဒီရမကြုံခဲ့ဘူးပါဒီလိုမကြုံခဲ့ဘူးကမှယခုတော့တောစင်ကြီးနဲ့တက်တဲတိုးတဲ့ပြင်တောစင်ကြီးမှရံမှုပါပြီတောစင်ကြီးရံမှုတဲ့အချိန်နဲ့နေရဟာထင်သာမြင်သာရှိပြီးရှောင်းစရာမရှိတော့ဘူးထို့အတွက်တတိနဲ့တူပြန်လဲအန်ဒီရပြုမဲ့ဆန္ဒတွေနဲ့ပြန်လဲခုခံရတော့မယ်မဖြစ်တဲ့တော့လည်းမတက်တာလို့ဖြစ်ရကြုံရဆုံးရပါပြီမပြစ်ချင်တော့လည်းပြစ်ရပြီးတော့မယ်ဘာကြောင့်လဲဆိုတော့အသက်ချင်းလဲရမှာဖြစ်လို့စုံစားရန်သာရှိရော်တယ်စောထုတာနဲ့စောပန်းတင်တို့အသက်ဘလို့ပဲရှုကြတယ်မသိဘူးစောထုတာအတွက်တတိပြောင်ပြောင်စမ်းဆောင်ရမှာဖြစ်တော့လေစောပန်းတင်မှာမိုးရမရေဖြစ်နေတာအမှန်ပဲစင်ဆိုတဲ့တရဝကြီးအတွက်ကြောင်းရမှုဟာသူ့ဘဝအတွက်ပထမဦးဆုံးတော့ကြောင်းမက်ပွဲအိမ်မက်မဟုတ်တော့ပါဘူးထုတာအေးဒီကောင်ကြီးကိုဘလို့လုပ်မလဲစောင့်ကြည့်ရမှာပေါ့ကွာဒီကောင်ကြီးကိုပြစ်လို့ဖြစ်ပါမလားဩမင်းကလေစောင့်ကြည့်မယ်လို့ငါပြောပြီပဲသူရံမမူရင်တို့မဖြစ်ဘူးလေရံမူရင်တော့ပြစ်ရမှာပေါ့အခု तू ကတို့ကိုတွေ့နေရဲ့ဒါပေမဲ့ရံမှုတဲ့အဆက်တော့ဖြစ်တော့ဖြစ်တယ်ရှိတော့မတူမင်းကလည်းတိုးနေရလေတဖြည်းဖြည်းတိုးနေရပေါ့ကွာဒီကောင်ကြီးကတော်တော်ညံ့များတယ်
ငါတို့နည်းနည်းစိုးရင်လာတယ်။မင်းလည်းစိုးရင်နဲ့ငါလည်းစိုးရင်တာပေါ့ကွာ။ဒို့ကိုတိုက်ခိုင်းတော့ဒို့ကလည်းနှစ်ယောက်ခွဲတင်ခွဲပြီးပြည့်ရမှာပဲပန်းတယ်။ဟုတ်တယ်။နှစ်ယောက်ခွဲရင်တော့ကောင်းမယ်။ဒါပေမဲ့အကအကွယ်အပင်မရှိဘူးကွာ။ပန်းတင်တို့နှစ်ယောက်အခုနေခါခွဲလို့မရအောင်။နောက်တစ်ခုရှိသေးတယ်ငါတတိယပဲ။ဘာလဲကွာ။တောစင်ကြီးဟာဥကောင်းကြီးတကကဖြစ်နေရမှာအနေငယ်ပုံမတောင်းချမ်းလာပါတယ်။ရှေ့မတိုးတော့လည်းနောက်မဆုတ်ပါ။တက်ကယ်ပင်တွေကိုမှွေးနှောက်ရင်ချေရမချုံငယ်တွေအားပွေဖက်ဆွဲနှုံရင်းနဲ့ဒေါသထွက်နေပုံရတယ်။အပင်တွေဆွဲနှုံရင်ခြေပြင်းနှင်းချေနေပုံမှာအသေးရစရာကောင်းလွန်တယ်။ကြောက်ကမန်းလေးလေးမုံယူနေတဲ့အသွင်နဲ့လူကိုရံမှုနေတာမို့စောထုတာနဲ့စောပန့်တင်တို့နှစ်ယောက်လုံးဝမလှုပ်ရှားရဘူး။ငိမ့်သက်တက်ငိမ့်နေရမှစောစောကစကားမဆက်ရသေးတဲ့စကားဆက်အားစောပန့်တင်မှာတူတူလေးမေးလာတယ်။ထူတာတတိယပြီဆိုတာဘာလဲကွာ။အေးဟုတ်သားပဲ။ဟာဟိကောင်တတိထားအေးပြေးလာတော့မယ်ထင်တယ်ကွာပန်းတင်ဘာလဲဒီကောင်ကြီးပြေးမလာနိုင်အောင်ဒုပထမအောင်ဆုံးဘာလုပ်မလဲဆိုတော့သူရှေ့ပြေးမယ်ဆိုတာနဲ့သူ့ရဲ့ခြေထောက်ခွာထက်ကိုမင်းနဲ့ငါပြစ်မယ်ဟင်မင်းပြောတော့မျက်လုံးဆိုအေးမျက်လုံးကအနီးကပ်ဒုတိယထားလိုက်အေးအဲ့တော့သူခြေထောက်ဆိုတော့မြားဆိုင်သွားရင်ဒီကောင်ကြီးလဲမသွားပြီမယ်ရှေ့တိုးဖို့အာရော့သွားမှာပဲကွာဒါလည်းဟုတ်တယ်အေးဒီတော့ဒုပြေးလို့မဖြစ်ဘူးနော်အေးလေပြင်းရင်ဘယ်လွတ်ပါမလဲနင်းတံမှာတိတ်ကြတယ်ဒေါ်စင်ကြီးဟာချင်းနေမကောင်းတော့ပါဘူးတော်တော်ဆိုးရွားလာပါပြီ။နောက်ဆုံးဆက်မြေကြီးတွေကိုခွားနဲ့ရှက်ချင်းခွားနဲ့ပေါက်ချင်းပြင်ကောင်းမှုမှုလေးတွေကိုပင်အစွဲနဲ့အောင်းကမြေကြီးများတပွားပွားဖြစ်နေအောင်ဒေါသပုံထားနေတယ်။စောထုတာနဲ့စောပန်းတင်တို့နှစ်ယောက်ကတော့ကြောက်တဲ့ကြောက်လာပြီးတံပြန်ခုခံတိုက်ခိုက်ပြီးအနိုင်ယူရန်သာရှိပါတော့တယ်။ထို့အတွက်အသက်ချင်းလေးရမှာလူနဲ့တလိမ့်ဆန်ဘသူကအုံနောက်တာပြီးအနိုင်ယူမလဲကိုနောက်ဆုံးဆက်စောင့်ကြည့်နေရတယ်။နောက်ဆုံးဆက်ဟာထုတာအပန်းတင်အတင့်ပြန်ထားရှေ့ခြေထောက်ကိုပြစ်မယ်။မင်းကဘယ်ကငါးညာဘက်နော်အေးငါဒူးတွေတုံးနေတယ်ဟိကောင်မကြောက်နဲ့မကြောက်နဲ့ခွာထက်နောက်ဒါထိအောင်ပြက်ဒူးရဲ့လေးနဲ့များဆက်တောင်တစ်ချက်တည်းလေးနိုင်နေဆိုတာမင်းသိပဲအေးဒါပေမဲ့ဒါဆက်မဟုတ်ဘူးလေဆက်မဟုတ်လည်းမကြောက်နဲ့အေးမထူးပါဘူးပြစ်မယ်နေုံမပြစ်နဲ့ချိန်တာချိန်တာအေးငါတက်မယ်ငါမကြောက်တော့ဘူးကောင်းတယ်မကြောက်နဲ့တောစင်ကြီးရဲ့ပုံတတက်မှာမဟန်တော်ရဲ့အဆုံးမှာတော့အသက်လူပွဲစရပါပြီတို့နှစ်ယောက်တောစင်ကြီးရှေတိုးနောက်ငယ်လုံနေရမှာရှေ့ကိုပြေးလာရန်ဟန်ပြင်လိုက်တာနဲ့အမျှစောထုတာနဲ့စောပန်းတင်တို့ဟာမော်စိုးပီပီအင်ဂျင်ပင်ကြီးရဲ့ဘေးနှစ်ဖက်မှာစနစ်တကျဒူးလေးကိုချိန်ရပြီးပြက်ခတ်ရန်အချိန်ကိုစောင့်ဆိုင်းနေလိုက်ပါပြီမပြစ်လို့မဖြစ်တော့တဲ့နောက်ဆုံးချိန်မှာပြစ်ရမယ့်အတွက်စောထုတာစိတ်မကောင်းဘူးမပြစ်လို့ကတော့တို့နှစ်ယောက်တေးပြီးသားမှတ်ရမယ်စင်ကြီးရဲ့နင်းချေမှုသူမဟုတ်ဆွဲဆုံဖြစ်ထိုးတက်ခြင်းကိုမရှုမလခံရပြီတော့မယ်ပြီးခဲ့တဲ့ဆောင်းပေါဝဲသူတို့ရဲ့ရွာပေးရှိငပြောတော်ကြီးအားဝင်ရောက်ဖြက်စီးသွားတဲ့စင်အုပ်ကိုတတိယမိတယ်။သူတို့စင်တွေဖြက်စီးသွားတဲ့ငပြောတော်ပိုင်ရှင်အဖွားနော်ဖို့တူမှာအခဲမှာမကတဲဖြက်စီးခဲ့ရတာကိုကောင်းစွာသိထားရလို့တောစင်တွေရဲ့အဖြက်လောက်ရက်ကယခုတော့အဖြက်လောက်ရက်မဟုတ်တော့အသက်လူပွဲကြီး။ဟောဟောဟော။အေးတူးလာပြီ။ပန်းတင်ဟင်။အရန်တော့မတူးဘူးကွာတလန့်ချင်းပဲ။အေးပြစ်ရတော့မလား။နေုံးလေ။စောထူတာပြောတာပြောရတယ်။ကြောက်စိတ်တွေကမှွန်ထူနေတဲ့အထိဖြစ်နေတာကတော့အမှန်ပဲ။အမတန်တော်လဲမန်းတော့မချဘူး။မန်းချလိုက်ပါကသူတို့နှစ်ယောက်မတွေ့ရတော့ဘူး။ဒါပေမဲ့လဲစင်ကြီးမှာနှမောင်းကြီးပေါ်လိတ်ထောင်ရင်ထိုးတော့မယ့်အသွင်နဲ့ထူးတာအေးတိုးတော့မယ်ကွာ။နှစ်ယောက်သားမျက်တာမခတ်နိုင်တော့ဘူး။ဒီဇိုင်းမမတ်စိုက်ကြည့်နေရတာကတောစင်ကြီးဟာသူတို့ပထမနေရာယူခဲ့တဲ့အင်ပင်ကြီးနဲ့ခိုင်90ကျော်ကျော်ကိုပင်ရွှေမန်းမသိရွှေရှားလာခဲ့လို့ဤတတက်နီးပါပြီ။သူတို့နှစ်ယောက်ရဲ့ဒူးလေးပြက်ကွင်းဆိုလဲကောင်းကောင်းပြက်နိုင်တဲ့သားကောင်လေးသွားနိုင်တဲ့ပြက်ကွင်းတက်ကွင်းတွေကိုရောက်ခဲ့ပါပြီ။တောစင်ကြီးကနှမောင်းကြီးလိတ်ပြီးဥကောင်းပေါ်တင်ထားရမှာအောက်ကိုဖြည်းဖြည်းတက်တာချလာတဲ့ပြင်သူ့ရဲ့ခြေဆုံးရှက်လိုက်တဲ့အခါမှာတော့အလွန်ငြိမ်သက်သွားလို့ပုံမူကြောက်လန့်စရာဖြစ်နေပြီ။ဒီလိုငြိမ်သက်နေရမှာပဲတောစင်ရင်ကြီးဟာခြေဆုံးရက်ရင်အနေငယ်လှုပ်ကနောက်ကိုတလန်းဆုပ်လိပြီးတလန်းဆုပ်မှတလန်းသာဆုပ်လိုက်တာကိုတတိမလွတ်စောင့်ကြည့်နေတဲ့စောထူတာသိလိုက်ပါပြီ။ပန်းတင်ဟင်အေးထိုးမဲ့စင်ကနောက်တလန်းဆုပ်တယ်တဲ့ဟာဒါဆိုအခုနောက်တလန်းဆုပ်ပြီကွာဆုပ်ပြီအေးသူလှုပ်တာနဲ့ပြစ်မယ်ခြေထောက်ကိုပြစ်မယ်နော်အေးခွာထက်ကိုကပ်ပြစ်ဖို့ငါချိန်သားကင်နေပြီဟေးစင်ကြီးကဘာဖြစ်နေရလဲကွာအေးမလုံးမရှက်ဖြစ်နေတယ်သူတို့ဂယုတဆိုင်ကြည့်နေစဉ်ဒေါ်စင်ကြီးကစောစောကမုံယူနေသောစင်ကြီးဟာကြောက်ရွံ့တူကြီးလိုအသွင်ပြောင်းသွားပြီးတိတ်ဆိတ်နေတတ်တဲ့အပြင်သူတို့ဘက်ကိုဥကောင်းလှည့်ထားရမှစင်ကြီးရဲ့ညာဘက်ကိုခေါင်းဆောင်ပြီးကြည့်နေလို့စောထုတာလေစင်ကြီးကြီးရဲ့ဘက်ကိုလှမ်းကြည့်ဟာဘာလဲဟိုမှာဟိုမှာကြည့်စမ်းဘယ်မှာလဲဟာဩဒီဘက်ကနေကြည့်ဒီဘက်ကကြည့်ဟိုမှာလေဘယ်မှာဟိုမှာမတွေ့ဘူးလားအိုးဖျားရေအေးကွာ
သူတို့နှစ်ယောက်မြင်လိုက်ရတာကသူတို့ရဲ့ဝဲဘက်တောဆက်တက်ခဲ့ခြင်းနဲ့မှခက်မမှန်လျှောက်လာနေတဲ့ယဟန်တပါးကြောင့်တန့်တော်ဖြစ်နေရပါတယ်။သူတို့နှစ်ယောက်ပင်အံ့ဩတာမဟုတ်ဘူး။တောစင်ကြီးဒေါသခက်ထန်နေတဲ့စင်ကြီးမုံယူတလို့လူသက်ချင်စိတ်တွေပေါက်နေတဲ့စင်ရန်ကြီးပင်လင်မလုံမရကြောက်ရွံ့ကြီးဖြစ်နေပါတယ်။ထိုယဟန်တော်တောစင်ရန်ကြီးနဲ့စောထူသားတို့ရဲ့ပထမနေရာယူထားတဲ့အင်မင်ကြီးဘက်ကိုလျှောက်လာနေတယ်။ဒီလိုလျှောက်လာခြင်းအတွက်တောစင်ကြီးကငြိမ်သက်စွာကြည့်နေတယ်လို့စောထူတာနဲ့စောပန်းတင်တို့နှစ်ယောက်ပါမှင်သက်နေမိကြပါတယ်။တောစင်ကြီးရဲ့နှမောင်းကအောက်ကိုတွဲလောင်းကြနေတော့လည်းမလုံမရပါ။ယဟန်ရဲ့တလန်ကျဲလျှောက်လာမှုကိုလိုက်ကြည့်လို့သာမသိမသာဥကောင်ကြီးလိုက်ပါလာတာကိုတော့စောပန်းတင်မသိဘူး။စောထူတာမှာတော့မုတ်ဆိုးတယောက်ပြပြတတ်တာလှူရှားမှုမှန်သမျှမသိရမရှိတတိလဲထားတတ်တယ်။ယဟန်တော်ဟာလူနဲ့ဆင်ရကြစောထူတာတို့စောစောကနေရာယူခဲ့တဲ့အင်မင်ကြီးရှိတောစင်ကြီးနဲ့ပြီး20ခန့်အကွာကိုရောက်တော့တောစင်ကြီးဘက်ကိုမျက်နှာမှုလိုက်တဲ့အခါစောထူဟာစောပန်းတင်တို့မှာယဟန်တော်ရဲ့နောက်ကျောတာမြင်ရတယ်။ထိုယဟန်ကြီးဟာခြေဆုံးရက်ရင်သူ့ညာဘက်လက်ကိုတောစင်ကြီးဘက်ဆန့်တန်းပြီးနောက်လဝါကာထတာကိုကောင်းစွာမြင်ရပါပြီ။တောစင်ကြီးရဲ့မျက်စိတွေမှာတော့ထိုယဟန်ကြီးကိုကြည့်ရင်ဆက်လက်ငြိမ်သက်နေတယ်။အလွန်ထူးဆန်းနေတာမို့စောထူတာနဲ့စောပန်းတင်တို့လည်းမျက်တောင်မခံနိုင်ဘူး။အိုးအတင်တောစင်ကြီးတောစင်ကြီးဒေါသမထားပါနဲ့ဒေါသမထားပါနဲ့အိုးအတင်မုံဆိုးကြီးတို့မုံဆိုးကြီးတို့မှန်လာပါဖျားတင်တို့ရဲ့တီစီနာစီထိခိုက်စေတဲ့လီးများလက်နက်တွေကိုလည်းဒေါစင်ကြီးကိုမချိမရွယ်မဖြစ်ခတ်ပါနဲ့တော့အမိန်တော်မြတ်တိုင်းပါစောထူတာနဲ့စောပန်းတင်တို့လည်းသူတို့အားလှည့်မကြည့်ပဲမြတ်တာရှိအေးတိုက်ကြွေးတယ်လို့ရှင်တဲဝယ်အေးမြသွားတဲ့ယဟန်တော်ရဲ့စကားကိုတသွေးမတိန်လိုက်နာလျက်မြားကိုစုပ်ကိုင်းပြီးညာချောင်းမှာယူပြီးနောက်ဒူးလေးကြီးတွေကိုမြေမှာအတာချထားလိုက်တယ်။တဖန်စောစောအမျိုးကိုလည်းဒူးလေးကြီးဘေးမှာပဲချထားရင်ရဟန်းတော်ကြီးကိုလက်အုပ်ချင်းနဲ့ဒူးနှစ်ဖက်ထောက်ထားလိုက်ပါပြီ။အိုးအတင်တော်စင်ကြီးဒေါသချုပ်ထင်းမှာတော့တင်သွားလို့ရပြန်သွားပါ။နောက်ကြောင်ပြန်လှည့်သွားပါတော့။ရဟန်းတော်ကလူစကားနားမလည်တဲ့တော်စင်ကြီးအားစကားနဲ့ပြောနေတာကိုတော်စင်ကြီးသိနိုင်မယ်မထင်ဘူး။ဒီလိုစကားပြောရင်းမှာပဲရဟန်းတော်မြတ်ဟာအတန်မကြားရတော့ပဲဘလို့တော့ပိတ်တရားတော်များကားရတော့ပရိတ်တရားတော်တွေစုံလင်စွာရွတ်ဖက်နေသလားမသိဘူးဒီလိုရွတ်ဖက်နေစမှာပဲတောစင်ကြီးအားရှေ့ကိုမတိုးတော့ပဲနောက်ကိုစုံနေပါပြီထိုစင်ကြီးကိုကြည့်ရှုမြင်တွေ့နေရတာကအင်မတန်မှပင်ထူးထူးခြားခြားဖြစ်ပါတယ်ထူးတာစင်ကြီးနောက်စုံနေတယ်အေးကြည်စမ်းတော်တော်ထူးတယ်ကွာဟုတ်တယ်ဒီစင်ကြီးကတောစင်ဆက်ကွာအေးလေတောစင်ရန်ကြီးကခြေလက်တွေကြည့်လဲသိရပေါ့ထူးခက်ရလဲမပါဘူးဟုတ်တယ်နော်အမွှေးတွေကလည်းရှိရဲကွာသူတို့နှစ်ယောက်ကြောက်စရာကောင်းတဲ့စင်ကြီးကိုသာအထူးအလေးထားကြည့်နေမိတယ်။အကြောင်းမှာထိုစင်ကြီးဟာသူတို့အားအသေးတက်ရန်ကြံ့ရွယ်ပြီးထိုးရမဲ့စင်နောက်တလန်းဆုပ်ပြီးအသင့်ပြင်းနေစမှာပင်ယဟန်တော်မြတ်ရောက်လာပြီးတမျိုးတပုံပြောင်းသွားကျင်တာဖြစ်လို့ထိုရံမူနေတဲ့စင်စိုးကြီးကိုသာအာယုံဆိုင်ရမည်ဖြစ်ပါတယ်။ယဟန်တန်ဃာတော်ဟာတိလားရှိပြီးသားတိကံစိတ်ရှိပြီးသားနဲ့တရားဒေသနာကိုသာလည်းဥထိတ်ထားတဲ့လူသားဖြစ်ပြီးတာမန်လူသားတွေမလုံနိုင်တဲ့ယဟန်တော်သူတော်စင်သူတော်မြတ်တာဖြစ်ပြီးစိုးရင်ကြောင်းကြမှုမရှိကြဘူး။ဒါကလည်းဓမ္မတာပင်ဖြစ်တယ်။ဒေါ်စင်ကြီးဟာပထမတခွန်းတာဟင့်အော်တယ်။နောက်တစ်ပံ၃ချိန်၃ခါဆင့်အော်ဟင့်ရင်နှမောင်းကြီးလိတ်ပြီးတော့အပေါ်မြောက်ကယဟန်တော်မြတ်ကိုကြော့တလားမသိဘူး။အော်ဟင့်ကြော့နေပုံကိုမြင်ရတဲ့စောထူတာကဟာကွာယဟန်တော်ကိုအံ့ဩစရာပဲဟိကြည်စမ်း။ယဟန်တော်ကြော့နေရကွာ။အေးလေခုတော့လေတောစင်ရိုင်းစင်စိုးကြီးမဟုတ်တော့တဲ့အချိန်ပဲ။အေးလေအခုစင်လိန်မာကြီးဖြစ်သွားပြီကွာ။ဟုတ်ဗျာစင်ကြီးဟာကြောက်မန်းလေးလေးပင်အော်ဟစ်လိုက်တာကဝမ်းကောင်းတန်ကြီးများပင်ပါလာလေသလားမသိတော့ဘူးတောကြီးတတော်လုံးတက်ကဲနဲ့တနုံခင်ဆလူခင်းတွေတလျှောက်တံပြန်ပဲ့တင်တန်တွေညံသွားပါတော့တယ်စောပန်းတင်ပင်လင်ကြောင်ယွန်ထိတ်လန့်ပြီးအင်ပင်ကြီးကိုဖက်လိုက်မိတဲ့အထိရောင်ရောင်ရမ်းရမ်းဖြစ်သွားတာကိုစောထူတာပင်လင်တွေးလိုက်ပါတော့တယ်စောပန်းတင်ကြောင်လဲကြောင်မက်ဖွယ်ကောင်းလုံးနဲ့အံ့ဩဖွယ်ရများဖြစ်နေတယ်စောထူတာလည်းတကားမှမကြုံဘူးမတွေ့ဘူးမဆုံဘူးပါသူလဲကြောင်ရွံ့စွာခန်းစားမိပေမဲ့စောပန်းတင်လောက်တော့မဖြစ်မိဘူးတောစင်ကြီးကအဲ့ဒါလိုအော်ဟစ်တန်ဆုံးသွားတဲ့အခါဝင်နောက်ကိုလှကတော်ရဲကိုတလန်းချင်းခြေလန်းကျက်ကျဲလျက်ကြီးတွေလှောက်ခါရမ်းပြီးနောက်သူလာတဲ့လမ်းအတိုင်းထွက်ခွာသွားသလားတော့မသိတော်ရဲဝင်ရောက်ပျောက်ွယ်သွားတဲ့အထိနောက်ကိုတစ်ချက်မှပြန်မကြည့်တော့ဘူးတော်တော်လေးဝေးသွားရမှာတောင်ပေါ်ကိုထွက်သွားလိမ့်ပြီလို့သိလိုက်ရပါတယ်တောစင်ကြီးအော်တန်ကိုနားထောင်ရင်းနဲ့တော်တော်ဝေးရောက်သွားတာကိုသိလိုက်ရတဲ့စောထူတာနဲ့စောပန်းတင်တို့နှစ်ယောက်ခြေဆောင်ရက်ပြီးရွှေဖက်တရဆယ်နေတဲ့ရဟန်းတော်မြတ်အားကြီးညိုတမှုပြုရင်ကြည်နေစဉ်တကားတို့မှန်လာပါဗျာ။ဒေါသမောဟတွေကြောင့်အသက်တွေတိတ်တက်တာရှိပါတယ်။နှစ်ဖက်မားတာလည်းမကောင်းဘူး။
စင်ကြီးလဲသူ့မကြောင့်ကြောက်ကိုဝင်ခံနေတပည့်တော်တို့နှစ်ယောက်ဟာရမ်းမမှုပါဘူးဖေယားသိပါရဲ့တကားသူရမ်းမှုပြီးနောက်ဆုံးဆင်းရောက်မှအသက်လူရမှာပါဖေယားမလုချင်တော့အလုပ်ပါသူ့အသက်ကိုအသက်ဖြစ်လို့ခွင့်လွှတ်ပါဖေယားဟုတ်ပါတယ်ဒါကြောင့်ကြောက်ဝင်ရောက်ပြန်ပြေးရတာပါဒီစင်ကြီးဟာတော့စင်ကြီးစစ်စစ်ပါဒါပေမဲ့သူ့ကိုမတိတရားအမှားတွေတွန်းပို့နေတဲ့တော့လဲပါတာပေါ့တကားရဲ့ဖေယားတပည့်တော်တို့မရှင်းပါဖေယားတောဆိုတဲ့အမောက်ပယောကနည်းနည်းပါးပါနေတယ်လေတောဆိုတာတလူပါပဲအနောက်ရက်ဆိုတာရှိကြတာပေါ့ထူတာဗာလဲကွာဒီယဟန်ကြီးကမင်းဆုံးကတ်တဲ့ယဟန်ကြီးမဟုတ်လားဟင်စောထူတာယခုမှထိုယဟန်တော်မြတ်ကိုသတိထားမိတယ်တိတိကျကျဖူးမြော်ကြီးညို့မှုပြုရင်မှတ်မိသွားပါပြီသူဆုံးကတ်လိုက်တဲ့ယဟန်တော်ကြီးမှထိုယဟန်ကြီးအဆက်သူမှတ်မိပါတယ်ထိုယဟန်ကြီးဟာစောထူတာကတ်လူတဲ့ထမင်းထုတ်အားလွှဲထားတဲ့တပိတ်ကိုဖွင့်ပြီးမှအလူခံခဲ့တယ်သူယဟန်တော်မြတ်ရဲ့ပခုံးပေါ်ဝင်သူဆုံးကတ်စင်ကပါလာတဲ့နေကထိုင်ကလေးမှလည်းပခုံးပေါ်တင်းလျက်သားပင်ဖြစ်ပြီးနောက်မပြုံးမရည်ရက်နေတဲ့ယဟန်တော်မြတ်အားပီတိဖြစ်ကជីညူမဝဖူးမြော်မဝဖြစ်နေပါဗျ။အရှင်ဖုရားပြောပါတကားကြီးမနေ့ပိုင်းမှာရှင်ဖုရားအားတပည့်တော်ဆုံးကတ်မိသလားမသိပါဖုရား။မှန်ပါတယ်တကားရဲ့ဆုံးအားကြုံနေဆုံးဖြစ်ဆုံးဖုံးပေးခဲ့ပါတယ်။တာရုပါ။အိုးအရှင်ဖုရားစင်နမောင်းတောင်ပဲကြွမယ်ဆိုလို့ကြွသွားပြီထင်နေရဖုရား။ကြွနေရပါတကားဒါပေမဲ့တကားတို့ကိုမျက်စိထဲမှာအန်ဒီရတစ်ခုနဲ့ကြုံနေတာစစောကလေးကဆုံးမကတ်ခင်ကလေးကမြင်တွေ့နေရတော့ကဲစေရလီအောင်မယ်ဆိုတဲ့အတိအကျောင်းစိတ်မပြောင်းလို့ပြန်လာကဲခဲ့တာပါကျေးဇူးကြီးလာပါတယ်ဖခင်ရဟန်းတော်မြတ်ဟာစကားဆိုရမှာလေးလေးပင်ပင်ပြောရလဲမှာပေါ့ဒါပေမဲ့နှုတ်မြဲရံငိမ့်နေတိုးပြီးညင်သားတယ်ပိသားပြီးနဝင်ချိုးတဲ့ပြင်ရင်ထဲဝယ်အေးစိတ်သွားစေတဲ့စကားများဖြစ်နေတာကိုကြားနေမြင်နေရတဲ့စောထူသားနဲ့စောပန်းတင်သူနှစ်ယောက်စလုံးထိတွေ့ခန်းစားနေရသေးတာဖူးမဝသောစိတ်ဆန္ဒတွေနဲ့ကြီးညိုနေကြတဲ့မုတ်ဆိုးနှစ်ယောက်မှာဒူးလေးနဲ့မြားကိုပင်တရေမထားမိတော့ပါဘူးကဲတကာကြီးရေအလုရှိကြပေးတယ်ကျုပ်လည်းနေမဝဲမီစနမောင်းတောင်ရောက်ခီးဆက်ရမှာမို့ကိုခီးကိုဆက်လှူရှာလောက်ကင်ကြတာပေါ့နော်တကာကြီးတို့ကျုပ်ကိုခွင့်ပြုကြပါတပည့်တော်တို့ကတော့ပါတယ်ဖခင်တာရုကဲတကာကြီးတို့ဘေးမတည်ရမကလုံအင်းဆန္ဒတလုံးတော့မရရကြပါစေကျုပ်ခီးဆက်ပါပဲကျေးဇူးကြီးမားလာပါတယ်ဖခင်ရဟန်းတော်ကယခုမှပဲစိတ်အေးလက်အေးပြန်လေးကြွသွားတာကမနေ့ပိုင်းကတွေ့ရတဲ့အတိုင်းပဲခြေချခြေကြွမှန်မှန်ဖြင့်ခန်းနှွေးနှွေးပြန်လေးကြွနေတာကိုကြည့်ရင်စောထူတာနဲ့စောပန်းတင်တို့တရားကြီးညူနေကြတာကထိုရဟန်းတော်မြတ်တော်ရဲဝင်ရောက်ပျောက်ကွယ်သွားတဲ့အထိဖူးမဝနိုင်တိတ်ဆိတ်စွာကြီးညူနေစေပင်ဖြစ်နေကြတာကိုနှစ်ယောက်စလုံးမိမျိုးနေကြတယ်ပန်းတင်ဟင်ဘာလဲကွာဒီရဟန်းတော်မြတ်ပြောသွားတာအခုမှသတိရတယ်။ဘာလဲရင်ဘာလဲဆိုတော့နေမဝင်မီစနမောင်းတောင်အရောက်ကြွားမြန်းမှာဆိုတော့အံ့စရာပဲကွာ။ရေဟုတ်ပါရဲ့။ဂျားထဲမှာကမ်ဘလူတောင်ကြီးရှိသေးရမဟုတ်လား။အေးလေဒီကနေကမ်ဘလူတောင်ထက်ရောက်ဖို့ဆိုရင်ခြေကျင်သွားမယ်ဆိုပါတော့အနည်းဆုံးတော့3ညအိတ်၊4ညအိတ်လောက်သွားရမယ်။အေးလေဒါတော့လမ်းမှာအခက်အခဲအန္တရာယ်ကင်းမှရောက်မှာကွာ။ဟုတ်တယ်။ကမ်ဘလူတောင်ကနေစနမောင်းတောင်ဆိုလည်းဒီလိုပဲ။အနည်းဆုံး၄ညက၅ညလောက်တွားရမှာဆိုတော့နှစ်ခုပေါင်းရင်၈ည၉ညအဲ့ခီးကိုအယောင်မှားမယ်ဆိုတော့မဟုတ်မှလွယ်စုပ်တယ်လို့ပဲကွာဒီယဟန်တော်မြတ်ဟာတာမန်မဟုတ်နိုင်တော့ဘူးယဟန်နာဖြစ်မယ်ထင်တယ်အေးဟုတ်တယ်ဟဲ့ခုမှတတိယရယ်ဇန်နဲ့ကြွားသွားတာပဲဖြစ်မယ်ကွာတေချာပြီတေချာပြီကွာဒုနှစ်ယောက်ယဟန်နာသူ့တော်မြတ်ကိုဖူးရတယ်ဝမ်းသာလိုက်တာကွာဒါကြောင့်တောစရန်ကြီးဟာဒီယဟန်တော်မြတ်ကိုပူဇော်သွားတာပေါ့ကတော့သွားတာပေါ့ကွာဟုတ်တယ်နော်သူတို့နေရာဝန်တာစွာဖြင့်ជីနူးနေရာမှာတတိယလာပြီးနောက်ဒူးလေးနဲ့မြားတွေသွားကောက်ကြကသူတို့လုံရမယ့်အလုပ်ကိုဆက်လုပ်ရန်အတွက်နှစ်ယောက်သားပေါ့ပေါ့ပါပါအင်မင်ကြီးလေးမှထွက်လာပြီးပထမနေရာယူခဲ့တဲ့အင်မင်ကြီးကိုကြည့်လိုက်တဲ့အခါငပြောသေးနှလုံးကိုတွေ့လိုက်ရတယ်။ဟာပန်းတယ်ငပြောသေးနှလုံးမှလားအေးဟာဟဲဒီခေါက်မှာချိတ်ဆွဲထားခဲ့တာပဲချိတ်စမ်းချိတ်ထားခဲ့ရကွာစောထူးတဟာပြောပြောဆိုဆိုအင်မင်ခေါက်မှာချိတ်ဆွဲထားတဲ့ငပြောသေးနှလုံးကိုဖြုတ်ယူပြီးစောပန်းတင်ဟာတလုံးပေးလိုက်ပါတယ်စောပန်းတင်ဟာငပြောသည့်လက်ထဲရောက်တာနဲ့အလွန်အမင်းစားချင်နေတယ်သူတို့နှစ်ယောက်ထမင်းတုတ်တထုတ်ကိုဝင်းမြစားထားရလို့မဝတဝဖြစ်နေရမှာအခုတော့ငပြောသည့်ကိုတွေ့ရပါပြီငပြောသည့်မှာဝင်းဝါပြီးမှဲ့နေရဲ့ပြင်တင်းပြန့်ပြန့်မှွေးနေပြီငပြောသည့်အခွန်ကိုတိတိကျကျခွာလိုက်တဲ့အခါမှာထွက်ပေါ်လာတဲ့အနတ်ဟာတကားမှမရှူရှိုက်ဘူးတဲ့မခံစားရဘူးတဲ့တင်းတင်းပြန့်ပြန့်မှွေးနေတဲ့ရနတ်ထိုရနတ်တွေမှာတပန်းစားလို့သောစိတ်ကိုအထောထောရောက်စီပြန်ပါလေထို့အတွက်မဆိုင်မတော်စားလိုက်တယ်စောပန်းတင်လို့ပင်စောထူတာလည်းမနေနိုင်တော့စားလိုက်ပါပြီတယောက်နဲ့တယောက်စကားပင်မပြောဖြစ်ဘူးမပြောသေးရဲ့အမကန်းပွဲရတာတော့နဲ့အတူ
Lejang te ma wan duen gu miu cha lai se, alo nu nyan e pye, shene wan te wei yi miang toa zi de. Chura le, aten te, say na le aten te, tabi me pe ya da ne ma matu re, tu ke re ya da shi re ngop yo di cha, akong go bim pye ya ba bu, doi ji re gu di di cha cha te ta lai de. Tu da, e, palu ni le, ma pyo da bu gwa, e, nga le pyo ma pya daun a ya da shi ni ya gwa. Mo so pye te du ni ao do tu ma tu be gwa, nao ta ta pu chan lai da tu da ya. Say take a man be a mere pujara boqua. Ili, tabet and I'm a boq. Gay a losa jazzo, eh? Nayota now that two yan or mere good drillo dunya, door down show me on a go better lady me be melee, Maduyaro, Mapuyaro bow. Say demia sire maro, two yan or mere go, so same me mini save. Tossi yanji go went through me out the timiaro mini. Jal say so in say drill, twin papia piatali be. Through me out the boop on like babby. Doji dangji riwe, ye hand to rose in a shini jarry sore, Luji to Maria Sakangu jayang nimi jadita. Druni out the gate or a winga yema, alpago sasinga jarry. Did the gate or piayin, show no susceptible de shubago shame, to show ne did the gate or a subway, tidum ho to yele shanai jamo, also a low saya babi. The gate or do yara galim reo, the gaga shale shari, yaji jile pite. Go gong me a senlai shanaya, bupiate. Two pimuro through near a lima tak a human pupil. Dodo nija, the gay shiny jamum chapel. Through say tailway, gene de ye pica yenta, a took you signy jans the mavi. The gay door pianimo a song than like babby. The gay door sonane, ouchi pioto donate, don ya daga. Bante, can you sign he, dagon to nami? E ho deno. A jamato negua and nante magamo. A tapo and nemu wet to da. Ho de. Charlie, you sign no. A bona ha dagon to enjane. Pinai negua. E. ตรุณียาสโลอนันจานีรากาตางกองตะกองกองเยอปุ่งแนอปุ่งแนกานี่เลมานี่ปูบี้รอปูโมปุ่งปวนลาตะลารอมะเตออนันยาลาโลซอทุตะหาซอปั้นติงอาขอบีอัตถะตะเกตอสะกูเปียงวันไลเตกาอนันตะตาตวาบีโทตะตะเกตอสะมาบีหยองบีสะตวานิเซตรุอะตันริโกจานิยาบาบีโทตันจาเกตานาสัญญามาตีไลจาเรโทตันริมาตะวีวีตะวงวงเปียงเวนิเดต้อเชเม เชียงกงจีรีฮะอโปกังกูไว้องซานิจาติตาဖြစ်တယ်အဲ့ဒါလို့အပုတ်စုပါကကြားစားထားတဲ့အကောင်ဖြစ်နိုင်တယ်ကြားဆိုတဲ့တရဝကြီးဟာအစာကိုတဝစားတတ်တယ်အစာကိုတဝစားပြီးပါကနေ့ရက်၃ရက်မစားဘဲနေ့တက်ထိုင်တတ်တယ်တရဝတစ်မျိုးတကောင်ကိုဖမ်းမိပြီးစားပါကလေခြေပေါက်တကောင်ရဲ့အသားကအယူသားဆိုပါကပေါင်း80ခန့်နဲ့အသားအချိန်40 50ခန့်တရေဆိုပါကပေါင်း60ကျော်80ရှိတယ်အထီးတွေရဲ့အသားကို တစိမ့်စိမ့်မကုံအောင်စားလိုက်ရေတောင်းလိုက်ဆက်စားလိုက်နဲ့တကောင်လုံးကုံအောင်တာတက်ပါလေတပန်တဝစားချက်မဟုတ်ပဲနေတယ်လို့ပုတ်ပွားနေမှလည်းစားတက်ပြန်ပါလေထို့အတွက်တောဆက်တက်ကြဲကျင်းတို့မှလည်းအိတ်ဆက်ပြီးအသားစာရင်စောင့်နေတတ်တဲ့ကြားကျင်ကိုကောင်းစားတည်တဲ့စောထူးတာနဲ့စောပန်းတင်တို့နှစ်ယောက်တည်ထားလို့တတိနဲ့ရှိတူးနေစမှာပဲဟာအိုးမွေးကြီးပန်းတင်အသားနောက်ဆုံးနောက်ဆုံးတတိတာအေးသူတို့တွေးလိုက
အနီးနားမှာငမ်းမွေတိုက်ရှိနေတယ်။ပန်းတင်ရင်အပေါ်တက်တိုးတိုးကငားလာပြီ။ငမ်းမွေကြီးမှာဥကောင်းကြီးထောင်နေပါတယ်။တက်ကဲပင်တွေပင်ကြောနေခြင်းအတွက်အကောင်မသေးလာပါဘူး။တကောင်သာတွေးလို့နောက်တကောင်နဲ့အတိုက်ရှိကိုရှိပေမယ်။ထို့အတွက်ကြောင့်နှစ်ယောက်သာအပေါ်ဘက်ကိုပြန်တက်ရလိမ့်ပြီ။အပေါ်ဘက်တက်ပါကဂျင်းနဲ့တရေတော့ရချင်းရမယ်။တက်ကဲတော်ဝယ်မနေအောက်ခြေဘက်ဆွတ်ဆိုတဲ့ဝက်လာပင်တွေနဲ့ဆက်ဆက်နေတဲ့ကိုင်းတော်တက်ကဲတော်တို့မှနေတက်ကြတယ်။ဝက်တိုက်တွေရှိနေမိတာနေရာစလုံးအပေါ်ဘက်ရောက်တော့ညနေစောင်းနေပါပြီ။၃နာရီထိုးတော့မယ်။အခုချိန်ထိတကောင်းမှမပြည့်ရသေးပါဘူး။ဘာကောင်မှလည်းမတွေ့ဘူး။နေရာသားမောလာတဲ့အတွက်တက်ကဲတော်တွေမှခိတာနာရင်ရေတောက်ကြပါရစေ။ဒီနေ့ဖို့ပြက်ကွင်းကြုံသားကောင်မတွေ့လို့ပြက်ခတ်ရမယ်အနေထားမတွေ့တော့ပါ။မတက်နိုင်ဘူး။ကြာရှိတဲ့အချိန်တို့အတွင်းတကောင်ကောင်တော့ရအောင်ပြက်ကိုပြည့်ရမှဖြစ်ပေမယ်။နောက်နေ့လည်းတော့မလဲချင်တော့ဘူး။ပန်းတင်အေးစိတ်တက်မကြနဲ့ကွ။အေးပါကွ။ဒီနေ့အချိန်ရှိပါသေးတယ်။ဘိုက်စားလား။အေးမင်းပြောမှတတိရတယ်ဘိုက်လုံးဝမစားဘူးကဟုတ်တယ်နော်ဝမ်းထဲမှာအာဟာရပြည့်နေရဲ့ကွနှစ်ယောက်သားသူတို့ဘိုက်မစားတဲ့အကြောင်းသူတွေးကိုတွေးတွေနဲ့တွေးနေကြတာကထုတ်ဖို့ပြောမရတော့လဲတိတော့တိနေကြတယ်ဇောထုသားမှာတော့ထိုရဟန်းတော်မြတ်ကိုသာတတိရနိုင်မိတယ်လို့ငါတွေးလိုက်ရတယ်ဖူးလိုက်ရတယ်ရဟန်းတော်မြတ်ဟာရဟန္တာမြတ်ဖြစ်မယ်လူရတဲ့အတွက်ဝမ်းသာလိုက်တာဒီနေ့ဖို့တားကောင်မရလဲငါချိနဲ့ပြီငါဘဝကမုတ်ဆိုးဖြစ်ရတာနားလိုက်တာလို့တွေးမိတယ်လို့စောပန်းတင်မှာလေသူ့ရင်သေးဝဲထိုယဟန်တော်မြတ်ကိုဆက်ဆဲမြဲမြဲကိန်းဝင်နေတယ်လို့ဖြစ်နေပြီးနောက်
อ๋อผู้ลมว่าพี่อะไรน่าจะผู้มีเจ้านายจ้าตัวสิ่งยังจีอมีแต่เล่นเนี่ยอันนั้นอยู่ตัวอะไรทอดากูเช่าเงินสีบาละดูนี่เอาเยจ้ากันกันแม่เล่นอะไรเลยยี่ว่าจ้าตัวสร้างยันไหนนะอ๋อเสียไปอ่ะตัวกูสิพี่นี่จ้าเลยอ่ะตัวเจ้ามาเราจะจ้าตากางยาสีมันตัวเจ้ามันตัวมีเราจะพันวันไปเทมาอาหารก็เบี้ยวที่จะลงจ้าน่าจะลงว่าสร้างเราไม่ได้มูเรียนเก็บยาในตีตาเกศเสถียรจ้าสุกว่าอีทัลเลย สุดตังกองมากกว่าปาเล่เป็นเดตาสุดตังมาเลยอ๋อตากองตะกองนักกองเราลูเจนเอลูเลยชีดามาโมตะเยตะกองเนี่ยตัววัดตะกองเราลูเจนาบอกว่าลูเจนลูสุดตังเจนาเปียวราบอกเขาจะเขาจะบอกทุบวากาโมสุบวาสุรอตากองชามาวันพี่ยามาเลยลูเจนาบอกสุดตังเจนาบอกแต่ปากกาสวยเนาะอุโบเนตินี่ตากองชายยาวมันได้เพียงสวยพงที่จางตัวส่งเห็นชัดจ้าลูจ้าโบชัวตัวชัวตาเรื่อยดูมีอันนี้มากกว่า ในยาวตาเส้นมันกางจ้าวแต่เมื่อเดียววันจะถวายจำหอบสอดตาทุนในสนิทในกะลีกันในยาวสอบเป็นเจ้ามาเลยมีบ้านหน้าบ้านเพียงยิ่งมาเรียเลยเลี้ยวชีเดียจ้าอารมณ์มันจะมีอารมณ์ใหญ่เลยแต่ลงจ้าตัวมาตามเวก้าชินิติโลมอสุบว่าเวตากางชายามีตากางชามังหุยามีสายามีตัววิโรชินลิมีเลยทุตาเปียวเป็นเจ้าเราพาไปพิพิสุดตามเวก้าเปียวปกโกชิซูบิสุดตามมาเลยเอ๋หูซ้อซ้อกับผู้ลายยาเร เจ้าสุเชียนจะให้หนอมยาโกชิซูบิโร่สุมาตามุกว่าไอ้รอกว่าตัวบ้านตามมาอยู่เวสุดตามเองชีวีปีตั้งกองตามเองไม่กล้ามุลาทุตาไอ้เก้าเนี่ยมีเลตั้งกองตามงาเลตั้งกองตามเองที่รู้กว่ามีแต่กองงาตั้งบ่ยามยามตามมาเอาแต่ยอดตั้งกองส่วนเองก้องส่งบ่เนาะเอ๋ถ้าสมิงงาจีตามมาหมดที่เยสุดตามงาก็ตัววัดเป็นสุดตามเองไอ้เก้ามีสุดตามจ้าสุสอดทุตาสอดเจ้าแทงกาตัวบ้านตามมาจีรีแทนสุดตามเลยจ้าบ่บี ตัวเบี้ยวเรตายสอดทุตามาอีดออีดองไปใส่ในปกกุจิมยาฉันเอาตัวไว้จะกางปีตนาว่าขมยาทีนี้ดิฉันที่ปากกางมามาด้วยมันพี่ยาเรตัวมีตาสูสาวในยีเลอลุนตกข้าเช้าปลาโลตนางเงียบไปตัวไว้จะกางจะมีหัวปีบ้าตั้งแม่มาเรตัวไปตั้งแม่จิมยาขมยาสอดทุตาลูไปสอดเป็นจะมาเลยตัวมาจิบกุเล็บอุตัยเดเอาไปชูจิบกุอุตัยยามาตัวไปตั้งไม้ไปใส่ตัวปกกุจิมยา ฉันรู้ในยอดด้วยจู่ๆในยอดเปิดทางสีเหล่าปีตนาบ้ามีบ้านในนี้ก็มานมาเรย์เราจุดตั้งมือพิวยามมามองมาเป็นมาเสียมเนี่ยบ้าทั่วแต่พิวสุยาเรกูตัวเรศแล้วป้อมยานายันด้วยฉันเอาอาจีตามมาหมดแต่ยังจะกางนอมุ้งไม่ชอบมีปีตนาหรอกมือบ้าตัวไปตามมันจีโร่สุดท้ายตากางตั้งเลยจ้าวเรย์ตั้งแข่งปีนาวแต่ยังมีนาแต่ยังจีนเปียงไรบ้าเรย์ทั่วเปียงหาปีที่พงโตเปียงหนุ่ยเนี่ยแต่ข้าบุญยามมาพิวบุตรเราอยากด้วยจ้าว เสียดอเสียดลูลูเลยสิจ้าเลยในอัสลังบ้ามันมาเปลี่ยวเราไปทายามาพยายามดูท่าไปตัวเรียบกุเลตัวเองขั้นแรกเช้าลูอันนั้นแต่เลยเกินออกมาแต่น้องเข็มพีแบบเปลี่ยนเส้นลายจ้าบารอเลยเปลี่ยนเส้นในสุยาเวตีปีอันนี้เอ็มยันน้องมาพูยี่เปลี่ยนเพลูอันนี้เอ็มยันตาเสียบารอเลยเพราะอย่าจ้าจีเดอ๋อเป็นแต่งานเลยจ้าแต่น้องไม่น่าบอกว่าน้องเปิดจ้างเงียบบ้าพี่กว่าทุนเอาตัวไล่มันลาบ้าเนาะมาไล่บ้ากว่าเจ้ามันในบ้านเนี่ย สอดูแต่หาโต้โมซูปีปีอาจารย์จ้าหลานเนี่ยกวางวิโก้เลยคำมันจะเด้แม่มาเรย์จ้าจีมาสอสอกาตุรุอันนั้นยากเกเรนี่ยาเป็นมาแต่เกจิมเป็นมาเพียบไปไหมไอ้ยานูบีท้าบีให้เอาอาจารย์พิวเลยตละถ้ามันหมดตู้ซาลูและจำปอบวานี่เด้ตากังอ้าแต่ชาโต้คุยเรื่องลาซาลูให้เขาเช่าแหลมเมาส์ในนิตลาเราไม่ตีรอบเอาชูเชิดังกว่าเอ๋เชิดังจะเปียวเปียวจ้าเนี่ยเลยจ้ะในยาวตาอาจารย์ลาเรเปกุแม่ปีตากังชาจ้าบาบี ใส่ใจเว็บจะโดนไม่สูเลยตีจ้าวันตาเลยพี่อาจจะลาจ้าเดี๋ยวนี่แต่จะเช่าเมียนี่จ้าวารีชีดันเล็บเจ้าตาพี่มาบีชีดันพี่เอาตากางกันเลยไม่ได้ลินจ้าตีตาอาจารย์มาตากางวันยันดีสาวเนี่ยมันเป็นตามยาส่งทัดจ้าเลยนี่เลยสุบากาชิงเงาเจ้าข่าเราตัวมโหปูรุ่นลูกชิงเจ้าเจ้าตัววันเนี่ยเดี๋ยวรู้ฮะชิยาชิเอเนียกูตีทารีจ้าทุนียาอาไอเซนนากูยามาตัวเจ้าจางกูเลยมอสูสอดทุตาตีทารีทัวร์ด้วยชิเนนี่ไม่ตัวเบกู มาตีมาตาดูอยู่ยิ่งตากางหูเช่าเมียนี่บารีตากางอะไรฉันตัวกูสู้เส้นชาวกุยเจ้าเด้ตัวอัตเตอันนี้เกี่ยมมาเส้นเดจาระกาตากางในพิบารีมอสูสอดทุตากาเลยตากางสาวกุตีบิดาเจ้าเด้สอบเป็นเดียสอดทุตานั่งมากับบีชีดามาจ่ายอ่างตรีทาวิเซงเกจาร์เลยสอดทุตายตากางเช่าเมียงปองมาเอ็มแดนชีลงเลยชีชายันเลยตรีจีจวนทาวิมาชีชาร์เลยตัวนี้ต้องมีอาการแก่เช่าตรีกุมันนี่ไม่เสียจวบเจ้า ทัวร์การชาวกุนนี่มีบางกาชีดามอดเลยอาการชาวปีจูจีแตงจ้าตากางแลมบีปีเดลูมอสูช่างช่างในราวสอบเป็นเดมตาทาวารี
Sao chú ta yế chí chá rì nìa gù ta tù gà lại bì phá wá mạ gà chá nì yế trò chí tàn lông nè. Chí tàn lông nè mô su nì yông hà vả là bè nùy nè sà sà nì rè tà kè chèn sà gù sào tè khá chó ngì lì mìa truyền tù vèn lìa sò sò gà chí tàn xèn tà gàng gù tùy ông xà chá bà bì. Sao chú ta nè sò bèn trì hà chá tàn chá chá rè. Chá chí yè hèn hào tà mạ trò lì vì bà tò lè trì gàng tò nè sà nì rè tà kè chèn mạ phì mè lù tông tà xà mì rè bì tà kù rò vàn tà tò rè. Sao chú ta vãn tà ra gà chá chí tàn chá lù phía trì. Chá chí tàn chá yà chín chào. Tà gàng chí tù mù hò. Thì yè hà lì chá tàn ngù chá chí mè. Tù lè ạ tàn nè nì yà gù khám mè bì. Thù chá chí xì yè bè gù tò mạm hò tò. Tà phàn chá tàn chào tù tà gàng hà. Ả tàn nè chá tù xàn tù gù xà bì mè. Xàn tù gù xà rì sù bà gà. Tù yè ù gàng thang bì mà mè lùng bì wàng xà mè. Thù gà tà gàng à mì à mè sù rè tà khù nè tà khù gwen sà tùy gù sà sà tùy tò yì. Tu ye ugao ne nam ya si ro alou shou twa ba bi ta kaung sha ni de so ban tin ha le alai ti lo saka ma pyo tu le chong dan ne akhae ywet twi cha ma bin ta kaung sha ni de thu ta kaung a chi tu mho de ye phyet ba ga tu ye ta win tu pye yan le phyet lo pye chin sei ya chin sei ne tu ta kaung ko sha ni ba de so tu ta ma atam ma thwet yan tati pe yin ta kaung ko ma myin ya do le sait the ma na ye a ti ne that tu that mya tati tha song phyet kha ta kaung shi nai me niya ko mhan bi la nyu thu pya ni ba de So bán trình hà lê lê sàn bì, so tù tà bìa rè. Lạc gù lè mìo chì, kàn bì nè sà sà bì rò, vò là tò sà gù sàu nì dè, ù chù tà bì chò khèn phì kàng thang gà, nè lòng ò wàn tà. Hù chì tì chì chì nì yè tì yè tì chì tà gàng mì. Dù nì ò bìa nù bìa mì, ì gàng nè. Bán trình, ngà bà gà bìa gùi mà gàng mù, ngà bà gà gàng nè. Tà sù yì nì ò, so tù tà so bán trình bà gù mà tì mà tà xùi lại dè. So bán trình bà yào tò bìa gùi gàng gàng bìa khèn nài lù, nè yào tà lì dè nè. Miao Chang Wei Miao Gu Ti Cha Sen De Cha Dem Bi Chen Lai Ba Re. Cha Ji Ye Da Ma Po Mo Ni La De Lu Lu Cha Lai Sha Lo. De Ye Ha Tu Ye U Kang Gu Po Mo Mo Bi Nao. Cha Ji Yu Sha Ni San Ma Be. A Chei Ma Swe Lu Lo Re So Tu Da Ye Phet Kha Mu Twa. Ban Tin, E A Tin La. E. Tin Ne Tong Pye. Thu Da. De Ye Ji Ya Tu Ru Ye Mya Na Sin Kang Sa Ti Man Twa De Lu. De Ye Ji Ya Tha Khong Ne. Khong Na Ga Le A Shein Myin Bi Tat Ke Pe Ne. Chong Nui Gu Bin Jo Twa Nai Bi Ma Pyan Cha. She Le Thauk Ka Le Cha Twa Ba Re. ไอ้ नौ ตะเยจี้เปลี่ยนทายอตาริตะเสสะตองยินกาชีบักกูซิ้นปี้ตวาดะตั่วซอแป้นตินซอยินไซตุยเนทุตาทุตาลุขอเรซอทุตามาหม่นตวาจองเนไซอี้ทายันตะติปี้ไลบาเรตรุเนี่ยวป้องนี่เดชุมมาถั่วปี้ตะเยจี้ซิ้นปี้เรมีเปียวๆเนชวนทุเปียวเรไกนอบักกูไลตวาซิ้นเปงาไซคันช่องดอตะเยกูนูเนไม่ยอมตะยอมมาเวเลนี่บาวีซอทุตาเลป้องเวนจินโกฉีนี่จี้ยินตะเยจี้อตวากอกยินซีซะมาวี ပဝင်းကျမှာကြားကြတဲ့မှာအစရှမ်းပြူနိုင်တဲ့တားကောင်ရှာကြည့်ပါတော့လေဘာကောင်းမှမတွေ့ဘူးအေးစိစိအနေထားဖြစ်လို့တရေကောက်ရင်လုပ်ငန်းဆိုင်ရပါပြီတရေကြီးကတည်နေပြီစိတ်အေးလက်အေးကောက်ရမယ်ထူတာဘာလဲပန့်တယ်ငါဆူတောင်းပြည့်ခဲ့ပြီကွာအော်အေးအေးငါဆူတောင်းလူသေးရပေါ့ဟုတ်တယ်ရှာအောင်ဆူတောင်းကတော့ဆောင်းတောင်းဆောင်းတွေ့ရပြီမှာပေါ့ကွာအေးရှာရင်တော့ကောင်းတာပေါ့ကွာရှာမှာပေါ့ထူတာရဒီ
ရောက်သားတရေကြီးရဲ့နောက်ကျင်းတစ်ချောင်းမှာဆွဲယူပြီးတော့တက်ခဲ့ခြင်းအစက်ထိဆွဲသွားလိုက်တယ်။ပန်းတင်အေးမင်းစုတောင်းပြေပါရဲကွာဒီမှာလေးကြည့်ပါအောင်ဘာလဲထုတာဒီမှာကြည့်စို့စောထုတာလက်ညှိုးထိုးပြရာကိုချိန်လိုက်တယ်စောထုတာလက်ညှိုးထိုးပြရာကတဏှာရဲမဟုတ်ဘူးတဏှာဖြစ်နေတယ်တဏှာမှာနာတဏှာမှာဥချိုဖြစ်ပြီးစောပန်းတင်လိုက်ကြည့်ရင်မှပြုံးလိုက်တယ်အေးကွာမှန်လိုက်တာနော်မင်းစုတောင်းနှစ်ခုမဟုတ်လားအေးနှစ်ခုစလုံးမှန်တယ်အေးအံ့ဩစရာတွေပဲကွာအေးလေဒါဆိုရင်တိုက်ဆိုင်တာလားတော့မသိဘူးအခုစလုံးကတော့မှန်တာပဲစောပန်းတင်သဘောကျလဲသဘောကျခြင်းစရာသူစုတောင်းတာကချူချူနဲ့ရွက်ပဲတကောင်ကောင်တောင်းတယ်ဟောအခုတော့ချူတစ်ဖက်ချူနေတဲ့တရေတီးကြီးရဲ့နရွက်ကလည်းထက်ချန်းကွဲလျက်တွေ့ရတဲ့အတွက်ချူချူနရွက်ပဲ့ကြီးပါလာလေတဲ့တရေကြီးကဲထူးတာခြေထောက်တွေချိမယ်ကွာချိလေစောပန်းတင်ကတရေကြီးကိုရှေ့လက်နောက်ခြေထောက်တို့ကိုသူ့မှာပါလာတဲ့ချူနဲ့ချိနှောင်လိုက်တယ်ချိနှောင်ပြီးရနဲ့စောပန်းတင်ကသတိပြန်ရပါပြီထူးတာအေးမင်းစုတောင်းကဝက်လေစုတောင်းတာမဟုတ်ပါဘူးကွာတောပိုင်တောင်ပိုင်တွေကိုဝက်ဩတောဝက်တကောင်လောက်တောင်းတာပါဒါဆိုရင်လဲတောဝက်ပြက်ဖို့လူသေးရပေါ့အေးကဲဆက်ရှာကြရအောင်ရှာမယ်တရေကြီးကိုချီနှောင်ပြီးနောက်နှစ်ယောက်သာဝက်လာတော့ဇက်ဘက်ကိုတောဝက်ရှာကြတယ်တောဝက်ကထတ်တော်မြည်သားအချိန်မှလဲ9နိုင်ဝင်ထိုးတော့မယ်စောထုတာနဲ့စောပန်းတင်တို့မှာတော့ဇွဲကောင်းကောင်းနဲ့နေဆောင်နာကိုအမိလိုက်ပြီးတောဝက်ပြင်စိတ်စောနေပါတယ်ခြုံနှမ်းတွေကိုကြော့ပြက်ပြီးနောက်ဝက်လာတော့တူတူပြီးရှိ
Langley Bowway at Tanjaya Babi. Did the hat doorway, doorway my doorway say. Two doorway than Gujaro, so bent in Mamati. Doorway that Pitello, the Ritami Dolly, saw to that young like Barry. Two Bioma Gizia Gaunepio. A jama so bent in the Rimatami Dolly, saw to the hat than Gujara and a thing like Daga. Two the hat doorway doorway say. Tabby made doorway a gongi than Muro Mopu. One Gary saw Gaza Bilani Jarry at the Mu Pitay. Doorway bongi Tolani Yamu Gijan Yama, ha Homa Homa. Two da pa yale. Miale Gizia Bogwa, Papillo lay. O Homa Gili, Wangi Lirigua, O Hodabe, Wabong Liriwe, Nihongwa, Pale Bente. Trunoma, Wamaji Bama Bo, eh? So do that Iluda Piona Yabi Mele, Wabong Liru Gibi, to Dowa Bog Lirima, Lata Kanda Shidilo. Trunoma Bala me Dowa Majigo, Pekan Yiwe Pionai De, So Bandi and Sakaja Nainduari. So Bandi Piotalo, Dowa Galiri and Mikinji, Majami Twala Mida, Twala Baga Pekan Pitole, Dowa Maji da Pekan Lai, Dowa Bogli Dwama Duye Bau, Along Tigo Naime. Asagangong Shamasa Daddy, a year remote, Biba say Nequano Yanda Chapari. Tabi Mele, Layavi Pekalure, so Bantingo, Jordan three Bia Melo, a three Baldari. Bandi, eh? One Maji time a pinne. Habapilule got Bia Mapo. Miale. Dowa Maji being one Maji dime, two Yamele. Ili Biobo, ha. Mingale Gojan Sabang, ha. Wabakli with Digo Mesurale Tesenzali. One Maji the car, Wakaliri got Doji de Magua. He held a long arm to me, Tidamino, Eva, a pibanero got an avari. Through pionis the mabbin, what balkalidu to a yin, your no bidro, Dowa Majiba to la babi, Dowa Majima to do a gongi, and his own, Lidang at the balbido, Dowa Majibin pite. Dowa so read the waka, and then can long gowny, and then can be any a good shanty the debby, a beam yan it that a worry tailway, Dowa lay bowing low, Dowa balkalidu mali to do larry. Go long bowway, she now done lia. I was singly bowing be, and what we lube a town a jam hobble. The gownet the bones any. The kuro sheet, she a gown and needed a gown louder. A jing game and yinya dolly along the same at the bones and heavy. Dowa so let the dawaga bong up here. Liang as a can tishy lo, don't be loud tishy. The two dowa tishy re a swagger, quick out be door to be meow and she barry. A bosswe also she jarry. Through a miyoga alone, my biro, Kami waga, mulla double. Lebe masavi, so you the shallow. I'm wish she jimmy, she the low. Toda tobaga let Tom wish she jiriha, towny the day. Tom wish she jiri towny the low, bazama let a pow pow. I'm we yate be a few young mutriale, 20 si jani a tea. Toda jita de the wari today. Dowa ga mutato the wari. Only jenny dani debi. The gowne quemini da jow. As I dole besate. A di yuan name yanuri sari, de utapuri damaga, de ka chule, kai pe sari bin, bogang eri, mui pa sara bin, jule sari. Dogang jiri a sajan sajan a bosa dule, when yon sata piasi tete. Midazu odri jow, a kenda mari, dowa ogo chow jari. Dowa majia do ya su shari miasi a song, balia de na a jar, a nankan a gang ne no diri ne, ba winjang u susan ere. Toba di e, so tu dani so bandinu niao. A boba nama nia you be? Legale dowa ma, midazu bama tiny lo cantavare. Dum hobaga. Dowa maji again barre and then come away. Luna gong gong shata mida. Dilo longjo mushiba dole, dowa maji a tasi jang lam deal. Do ye lego ma nao joti? A mushi jimia tang ta boma. Any ye go taikayan. A thin anita pinny bong bobare. Dowa bogliri ma pija soja. The gown at the gown line and gaija. Luja, leja, doja, piantani, chiluro gowni, eh? To what about Kaliri are, dowa maji maji lie? She the land hand line, eh? She do nijin to it, so to that the bojani, eh? Pajang lesoro, to dowa maji midazu do now, eh? Dowa dri bala nine now, judin dribiro, sounti nijare. So to that tenet dime, dowa maji midazu do, drushima, piatoa nibi now? Kata de se doa ya, the panjala yare at danzao. Three tie and so bending with three be like day. Do ye do legule, pigwin to a ten pin up ya mabi? Do ye lo shamu die so bending lay shamount and be, piensin ta like day. Piensin be a naked and not tongue in nasin like day. Atenri, dowa kaliri. Bendi, eh, dowa dri lani tabi. How deno, eh, nane do pime, palupim legua. The ye be the loot a gowne, nayo pimequa, e gowne, mimi and trapazi, papilole. Momentoki, bitchen apple, e ho de. Throw me out at the ha, a loom of a tanimo.
အကြောင်းမှာတော်ဝတ်တွေမမြင်ရသေးတော့လဲစုညာနေပါပြီ။သူတို့တန်တွေစုပင်စုညာတော့လဲမျက်စိလည်နဲ့နားပါကြတယ်။တတိလည်းအမြဲထားတတ်ကြတယ်။တော်ဝတ်ကိုပြစ်ခတ်ရန်အတွက်တပြိုင်တည်းနဲ့တကောင်နဲ့အပိုင်ပြစ်ရန်အရေးကြီးလာတယ်။ဟော၊ဟိုမှာတော်ဝတ်မှကြီးထင်တယ်။အေးပါငါသိပါတယ်။နောက်မှနောက်မှဟာအထီးကွာငဲသေးတယ်။အေးအမကြီးတကောင်နဲ့အထီးငယ်တကောင်အရင်ထွက်လာတယ်။အထီးမှအတော်ဝင်ငဲသေးတယ်။အဆွေဟာလက်တလုံးနှလုံးခံတာမြင်ရသေးလို့တော်တော်ငယ်ချောင်းတတိပြုမိလို့မပြည့်ရန်တားလိုက်တယ်။ထိုနှကောင်ထွက်ပြီးနောက်ထပ်ပေါ်မလာဘူး။အတန်တွေလည်းငြိမ့်သက်သွားတယ်။ဒါပေမဲ့တော်ဝတ်တွေရှိနေသေးတာကအမှန်ပဲ။ဆက်ထွက်မှတိကြတယ်။ဒါပေမဲ့လည်းဆက်မထွက်ဘူး။ဘာကြောင့်မှမသိ။လုံးဝအတန်မှတိတ်သွားတယ်။ရှေးမှထွက်သွားတဲ့တော်ဝတ်မှကြီးနဲ့ထိုထီးပေါက်တို့ပင်လည်းနောက်ကလှည့်ကြည့်နေကြတယ်။အားလုံးလည်းတိတ်တိတ်ဆိတ်ဆိတ်ငြိမ့်သက်နေစဉ်မလုံရှားကြဘူး။အော်၊ခြေဟောက်နေရကွာ။ခြေတန်ကြလို့ငြိမ်သွားကြတာဖြစ်မယ်။အေးကွာအရေးတဲ့ခြေကတမောက်။ခြေပေါက်တကောင်ကတော့ဝက်တွေပြီးမှပြေးထွက်လာပါရဲ့။ခြေဟာရိုးရိုးပြေးလာတယ်လို့ထင်ရတာကကြောက်လန့်ပုံမရတဲ့အတန်မှပြေးပြီးခမမမှန်ဆော့ဆော့ကတော့ဝက်မှမိသားစုအုပ်ဘက်ပြေးသွားတာကိုစောတူးတာနဲ့စောပန်းတင်တို့ကောင်းစွာတွေ့လိုက်ရပါရဲ့။ကြံခဲ့တဲ့တော့ဝက်အုပ်ထံမှအတန်တွေယခုမှပြန်ကြားရပါပြီ။တော့ဝက်တွေရဲ့အသက်ရှူတန်များနဲ့အတူအောင်မေးရိုက်တန်တွေပါပေါ်လာပြန်ပါပြီ။တော်ဝတ်အထီးများဟာအများအပြားအောင်မေးရိုက်တတ်တယ်။အောင်မေးရရင်လည်းလမ်းလျှောက်တတ်တယ်။စိတ်တူရင်တော့သူတို့ပုံစံမှာအလွန်မင်းကြောက်စရာပဲ။မင်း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 နဲ့ဇောင်းမွေးကောကြောကုန်းမွေးတွေထောင်ပြီးကရင်ပက်ရင်အတင်ပြင်ထားကြတယ်။နောက်မဆုတ်တတ်ကြ။တကောင်ကရင်ဝိုင်းကိုက်တတ်ကြသည်သာ။အနောက်မှာဟာအထီးကြီးအဲ့ဒီကောင်ကျိုးပြစ်မယ်။ကောင်းနေချိန်ထားကွာ။နှစ်ယောက်သာတော်ဝတ်မတကောင်ရဲ့နောက်မှကပ်ပါလာတဲ့အစွဲကွေးကွေးနဲ့တော်ဝတ်ထီးကြီးတကောင်မှာအများအပြားဝတ်တွေထက်အမွေးပိုရှိပြီးတော့ပုံမင်းနေပါတယ်။ကြီးလက်အလွန်ကြီးမားတဲ့တောဝတ်ကြီးဖြစ်လို့နှစ်ယောက်သားချိန်လိုက်တဲ့အခါစောစောကတောဝတ်မှာရက်သွားတဲ့အတွက်တောဝတ်ထီကြီးဘေးကိုကပေးတယ်လို့ဖြစ်သွားပြန်ပါတယ်။နေအောင်အေးဟာချိန်ချိန်တော့ချိန်ထားတယ်တောဝတ်မှာရက်နေတာကိုတောဝတ်ထီကြီးမှတွန်းဖယ်ရင်ထိုတောဝတ်မှာရဲ့ဘေးမှာကြောတက်ရန်တိုးသွားလို့တောဝတ်မှာကထားတယ်လို့ဖြစ်သွားလို့ပြက်ကွက်မကြုံပဲခိတခဏစောင့်နေရင်တော်ဝတ်မရှိကိုတော်ဝတ်ထီကြီးဖြတ်ကျော်နေပါပြီ။ထို့အတွက်စောထူးတာမှစောပန်းတင်အားချိန်ထားရန်တတိပေးလိုက်တယ်။စောပန်းတင်အတင်ဖြစ်နေပါပြီ။တော်ဝတ်ထီကြီးကတော်ဝတ်မဘေးမှာကြောတက်နေပါပြီ။တော်ဝတ်မနဲ့ဘေးချင်းရှင်ရမှာနှုတ်သီးထွက်လာပြီးတော်ဝတ်မဟာတော်ဝတ်ထီကြီးနဲ့အတူမလိုက်ပဲခြေစုံရက်နေတဲ့အတွက်အလွန်အဆင်ပြေနေပါတယ်။တော်ဝတ်မမှာရှင်ပြေးလိုက်ပြီဆိုပါကပြက်ခွင့်မကြုံနိုင်တော့ပါဘူး။ထိုဝတ်အုံနောက်ဝဲတော်ဝတ်တွေဆက်လိုက်လာနေတာကိုအတန်ကြာရုံနဲ့သိနေပါပြီ။ဒါပေမဲ့ထိုတော်ဝတ်ထီကြီးကိုသာပြက်ခံရန်ဆုံးဖြတ်ထားတဲ့စောထူးတာနဲ့စောပန်းတင်တို့ဝတ်ထီကြီးကျော်တက်ကိုတီးခံဆောင်နေကြတယ်။အတင်ပန်းတင်အေးလက်ပြင်မင်းတော့အေးပါဟောနှာတပြားခေါင်းထွက်ပြီးပန်းတင်လဲပင်းထွက်ပြီးတော်ဝတ်ထီကြီးရဲ့ဖြူဖွေးကောက်ကွေးနေတဲ့အဆွေတွေကောင်းကောင်းမြင်ရတဲ့အပြင်ဥကောင်းမှတဆင့်လဲပင်းပေါ်လာပါပြီ။လဲပင်းစုံရင်ရှေ့လက်အစုံဆက်ထွက်လိုက်တာနဲ့လက်ပြင်လက်ပတ်မော်ဆိုးရီရဲ့ပြက်ကွင်းပြက်မှတ်ကိုကောင်းစွာပြင်ရန်ချိန်သားကိုက်ဒူးလေးအားဒူးနှစ်ဖက်ပေါ်လက်ထောက်ပြီးသားပန်းတင်အေးဟာရက်သွားပြန်ပြီအေးကွာလက်တောင်ညာဟာဖြစ်ဖြစ်တောဝက်တွေစူညံသွားပါပြီခြေဦးတက်ရပြေးတာထက်အုပ်ဖွဲ့ပြေးတဲ့ကောင်ကများတယ်နောက်ဘက်မှာမထွက်သေးတဲ့တောဝက်တွေနောက်ကျောင်းလှည့်ပြန်ပြေးပုံမှာလည်းအံ့ဩစရာပဲမြန်လိုက်တဲ့တောဝက်တွေတောတစ်ခုလုံးဝက်တန်စူညံသွားတဲ့အပြင်မြားနှစင်းရဲ့ချက်ကောင်းကောင်းစူးဝင်နစ်မြုံမှုကြောင့်ထခုံလိုက်တာက6ပေ9ပေခန့်တိမြောက်တက်ပြီးကောင်းပိုင်းဆိုင်ကြသွားတော့လည်းပြန်ပြီးကုန်းထားတယ်။ပြန်ထပြီးတော့ထမှန်ခုံပြန်ပါပြီ။ဒီတကခုံလိုက်တာကတော့ပထမခုံတာတော့မမြင်ဘူး။3ပေကျော်4ပေပင်ရှိတော့မယ်မထင်ပါဘူး။ရေပေါ်ကဒီတကကြမှန်တော့လေသူ့ရဲ့ဘေးမှာစိုက်နေတဲ့မြားနှစင်အားပက်ချာလှည့်ပတ်ပြီးကရင်ကြိုးစားပြန်ပါတယ်။ပက်ချာသာလဲနေတယ်။မြားတွေနဲ့သူ့ပါစံဟတ်လို့မရဘူး။တောဝက်ထီးကြီးကထွက်ပြေးခြင်းမရှိပဲမြောက်သာမဲပြီးတော့လှည့်လေကိုက်နေရင်တပြေးပြေးအားရင်ကုန်ခန်းလာလိမ့်မည်မို့တိတ်တသွက်လက်လက်မလုံရှားနိုင်တော့ဘူး။ဒါပေမဲ့လည်းမြားတွေကိုမြင်ပြီးသူကိုက်လို့မရဘူး။ပတ်လို့မရတဲ့အတွက်ဒေါသထွက်နေရမှာရှေ့လက်နှစ်ချောင်းမြေကိုထောက်ကြရင်အသားတွေတဆက်ဆက်တုံရမှာဘုံကနေနေအောင်လဲကျသွားပါရဲ့။ပန်းတင်လဲပြီကွာအေးဟုတ်တယ်သူစင်းကြမလား။နှုံးလေကွာဟောတွေ့လား။ဒေါဝက်ထီကြီးလဲပြီးတရှူရှူနဲ့အသက်ရှူတန်ပြင်းပြင်းကြားနေရမှာဥကောင်းပြန်ထောင်လာတယ်။ဥကောင်းသာထောင်ရတော့လေရှေ့လက်တွေမထောင်နိုင်တော့ပါဘူး။ဥကောင်းကြီးထောင်ပြီးခਿੱတငိမ့်နေရမှာတပံမျိုးပေါ်ကိုဝက်ကြီးရဲ့မိကကြာသွားတယ်။မိကြသွားရမှာတစင်ဥကောင်းကြီးပါလဲကြာသွားတာကိုမြင်လိုက်ရပါတယ်။တောဝက်ထီကြီးယခုမှပင်တည်သွားပါပြီ။စိတ်ချရပါပြီ။သူသာတည်သွားပါပြီ။အေးအခုမှတည်တာကွာ။ကဲစင်းကြမယ်။အေး
เนี่ยตาดูเลโก้อดีตเป็นไปตัววัดเดียวเชียงเลียอนาดูรอตัววัดจีทำมาบาดามาไม่จ้าเราใส่ใจเลยจ้ามีอะไรก็ติงยิ่งสอบเป็นเจ้าตัววัดจีมีก็สวยมากจีโตเลยลงวัดแต่ไม่ใช่เราบุทุดาเอ๋ไม่จูเรไปใช่ไหมเอ็งอาวาสิงเข้าไหมเข้าเลยสอบทุดาตัวยาขามาจูเกียวสอบเป็นเจ้าเป๋เป๋ตัวยาตาโก้ทุกข์วัดแต่ลงเข้าเต้ทัววัดเป็นอาไปเป็นอาวันเนี่ยที่ยังเปลี่ยนไปเลย แต่ตัวเดียตัวเดียวอีมีมีตัวจ้าไหมเฮ้ยตัวมุมเจ้าเก่งจังเอาชอบเปียโนบ่เอ๋เนี่ยตาไม่เปียงแต่ไม่สอสอการชินเอาทารีเดียเป่าจีแทนเช้าเอาอภิเดวตัวเปียโนเดียจีกูว่าในสุดทางเกวารีตัววัดเดียจีน่าอยากต่อทุตัววัดเดียจีว่าว่ามาสู่ไล่ไปเนี่ยแทนจ้ามาบีจะต่อลีเดนักการจะลองที่รีพีอภิอาการจีส่งตัวตัววัดที่จีเน่เดียมาเลยที่เดียจีเดียจีส่งไหม ที่แท้จริงๆไม่ใช่หรอตัววันนี้ที่ยังเกลือไอ้เนี่ยพี่วันนี้จะไปไหมเนี่ยตาจะโตทันยังไงชอบเปียโนตัวนี้เป็นวันนี้บ้าบีตัววันที่เดียวมามีหมอนอนมีมาบ้าตัวแรงขี่ต่างสองชั่วแรงสาอารมณ์ที่เป็นตีตัวเลยอันนี้เป็นทันยังไงนั่นคือว่าตัวแต่งยี่ยี่ต่างกันเนี่ยพี่ชอบยี่ตีนยังงบเชียร์เลยตัวจังอ่ะแค่แค่ใช่ไหมตาเชื่อคุณหรอนี่เลยเว้นชอบเลยชอบอ่ะเว้นกุญแจพี่ตัววันนี้แต่เราลีเดียต่างกันยังนักกันอ่ะ ชอบเอาทั้งผู้ชายไปไหมลงว่ามันมัวเบาสาธุตาเราเองเอามาเอาเลยทำมีจีทุนีไปต่างกันลงในใจตรงนี้เอาในชาติต้องอยากวันกุลเจ้าไปทุตาเนี่ยเป็นเด็กนุ่มทำมิซาจารีมาสาวกว่าโอ้บ้ามาซาดีมเหรอล่ะเอ๋สาธุตาเอซนีนอพ่อมึงมาทำมิซาอย่างนี้บ้ามาซาดีมันตีลูกพี่ตัวเลยตรงนี้เอาทำมิมาสาวบุปารีมาซาดีตัวเลยบ้าเจ้ามาสาระกุตรุตรีมาทำมิเจ้านอพ่อมึงมารอ ตาของจีรุชาเกลือวันตาบีรอมาสาวุลุทำไมไม่เลยตรงนี้เอาสาต่างยังมาสาระกัดเจ้าตาของพี่นี่ลุตรีไม่ยากกัดเจ้าหลงว่าสาต่างยังตรีเล่นในใจตาของนี่พี่บีรอญาสัจนายทัวบีชิมูชูจารีเอาเวซาเล่เล่บีสเลจีรุโกตาอ้าพวานี่เลยทำไมสายไม่นิสัยตรีเล่มาทำไม่รู้ทำไมเดี๋ยวมองชีบามาสาระเจ้าสาต่างยังไม่นิจนาพี่เจนี่นู้นบ้ามาเลยมั้งซะชีเล่มาต่อฮาราลีปีนี่ว่าละ พับย้อนเลยนี่นู้นเนี่ยอาการยาลูกวันตานี่จ้าละลาลูกทำไมมาสาให้มาสาพี่นี่ลูกไม่นี่ละแป้นเจ้ทุ่มมาสาวเนาะอีเขาเดี๋ยวฮะทำไมเล่มมาสาวยีเล่มมาสาวกว่าอีเนาะทายาละเลยมาเป็นแมวเขาเดี๋ยวเนาะเสียอ๋อเสียไปกว่านี่นู้นตัวเรามาภาษาเกลี่ยเลยทุ่นี่เอาภาษาเกลี่ยมาเลยฮะตัวเรามาเชียมาเลยติวเลยเอ๊ะฮะนี่นู้นเนี่ยภาษาไหนจ้าเลยแกเอ๊ะไรเด้อแป้นเจ้นี่เล็บเจ้าเนาะเอ๊ะเจ้าเนาะ สอบเป็นเด็กสไลด์ต่อพ่อพ่อเดี๋ยวต้องยิ้มเปลี่ยนตัวบ่าวีสอบทุตาเลยพามามาเปลี่ยวเราไปเอ็นไลน์บ่าวีเอ็นลูกก็มาเก่าโมเลนลูกเลี้ยงแม่ไม่ตีเราเอ็นเอาไว้อาจารย์หนุ่ยสุญญ์สุญญ์จ้ามาโนลาบีเอ็นเอากงงจีไลเดียกาวีตัววัดตาเนี่ยที่ยังตั้งไว้ดูริจาวอาจารย์หนุ่ยส่งนี่จ้าตียาวารีทุตาโนบีละอีโนบีกว่าไม่เอาตาจ้าบีละงาเล็กกูไปยาวเดสอบเป็นเด็กยังเปลี่ยวเสือเสือเอ็นโบตลาบีรอชินูอูเปียวนไทยใน
နွေးဝိုင်းထိုင်လိုက်ပါတယ်။ရှင်နွေးတကွက်မှုတောင်ရင်မင်းကအကြောင်းတွေကိုပြန်စင်းစားနေတာကိုစောပန့်တင်သိတယ်။ပန့်တင်။မင်းဘာစားခဲ့လဲ။ဘာမှမစားခဲ့ဘူး။စားလည်းမစားကွ။အေးနော်။ငါလည်းမစားကွ။သူ့ဘလို့ဖြစ်နေရလဲမသိဘူးနော်။သူသာအေး။ဖော့မူငါမှထားတယ်။ဝမ်းနှင်းသားတွေပြုတ်ခိုင်းထားတယ်။ဘာဖြစ်လို့လဲ။အော်မင်းကလဲ။မနေ့ပြန်လာပြီနေဆရာတော်ကြောင်းအတွက်လေ။အေးဟုတ်သားပဲ။သူတို့နှစ်ယောက်စကားမပြောသေးပဲဘာရီပြန်တွေးနေလဲမသိဘူးသူတို့နှစ်ယောက်ကြုံခဲ့တဲ့ဖြစ်ပျက်တွေကိုဘသူကမှလည်းမပြောပြခဲ့ဘူးကရင်တိုင်းသားတွေကလည်းဖြစ်ဂျိုးသားသူတွေမို့စကားပြောဆိုရမှာနှုတ်လေးချသေးတာအပူတွေလည်းမပြောကြဘူးမပြောတတ်ကြသူတွေသာဖြစ်ကြတယ်ပန်းတင်ဒုနှစ်ယောက်ရွာဦးကြောင်သွားရအောင်ဘာဖြစ်လို့လဲကွာတို့တွေ့ကြုံရတဲ့ကိစ္စတွေဆရာတော်သွားရှောင်ရအောင်လीမကောင်းလားကောင်းတော့ကောင်းပါတယ်ဒါပေမဲ့ဘာရှောင်ရမှာလဲကွာမင်းကလေအဖြစ်ပြက်တွေရှောက်ကြတာပေါ့အေးသွားမယ်လေသူတို့နှစ်ယောက်အိမ်ပေါ်မှာဆင်းပြီးနောက်စောထူးသားဟာဇနီးဖြစ်သူကိုခဏလိုပြောပြီးထွက်ခဲ့တယ်။ရွာအောင်ရောက်တော့အကြောင်းပေါ့ဝါမှာခွေးကြီးနှစ်ကောင်တွေ့ရပါပြီ။ထိုခွေးကြီးနှစ်ကောင်မှာဘသူ့ကိုမှမကြိုက်ဘူး။တရွာလုံးကလေးလူကြီးအားလုံးနဲ့တင်းမြစ်ကြပြီမယ်။သူတို့နှစ်ယောက်နဲ့တော့လုံးဝမတည့်ပါဘူး။သူတို့ကကြောင်းခွေးတွေဖြစ်လို့ရမ်းမစအောင်။ဒါပေမဲ့လည်းခွေးကြီးနှစ်ကောင်မှာသူတို့တွေ့တိုင်းအရန်ဟောင်ကြတယ်။ဟာခွေးကြီးတွေကအေးဘလို့လုံးမလဲ။ကြောင်းသားတွေခေါ်ကွာ။စောထူတာမှာစောပန်းတင်အားចောင်းသားခေါ်ရင်ပြောနေစမှာပဲခွေးကြီးနှစ်កောင်မှာမဟောင်းနဲ့ပြင်အမိတနတ်နဲ့သူတို့ကိုကျူးဆိုရင်
ရှာနေပင်လက်တွေကိုလာရက်နေတော့တွေ့ရတော့ခွေးကြီးတွေမကြိုက်ကြောင်ကောင်းကောင်းတည်လိုက်တယ်။သူတို့နှစ်ယောက်ဟာတော်ယုံတန်ယုံခွေးတွေလည်းကြူးမဆိုင်ကြ။တောသားတွေမုတ်ဆိုးတွေပြပြီးခွေးလောက်တော့တိတ်မကြောက်တတ်ကြဘူး။အခုတွေ့ရတဲ့ခွေးကြီးနှစ်ကောင်မကြိုက်တဲ့အတွက်စောထုတာမှဥဆောင်မီကျောင်းထဲကိုဝင်ခဲ့ပါတယ်။စောပန်းတင်ကလည်းနောက်ကရဲရဲပင်လိုက်လာတယ်။ကျောင်းထိုင်ဆရာတော်မှသူတို့နှစ်ယောက်ကိုကြည့်ပြီးအံ့ဩနေပြန်တယ်။ဟေးမုတ်ဆိုးကြီးတွေဒီတကာခွေးညီနောင်ကမဟောင်မကြိုက်နဲ့ဘာတွေကြွေးကြတယ်လဲဟာ။တပည့်တော်တို့ကိုသူတို့ကကြိုးစိုးနေကြပါတယ်။ဘာမှလည်းမကြွေးရသေးပါဘူး။ထူးနေတာတော့အမှန်ပါဖေ။အေးကောင်းတာပေါ့ကွာ။ဘာကိစ္စတွေရှိကြတယ်လဲကွာ။ညကတော့ဝက်နဲ့တရေဆိုလာရတယ်ကြတယ်။ဟုတ်ပါတယ်ဖေ။ထူးခြားတာလေးကိုဆရာတော်ကလာလျှောက်တာပါဖေ။ကေပြောကြ။အော်လာကြလာကြ။အောက်ကျောင်းသွားမယ်။အောက်ကျောင်းဆိုတာကဝါတဲတတပြင်းတော့ခင်းထားတဲ့ဆရာတော်ဓမင်းစားကျောင်းလေးရှိရာကိုဆရာတော်ခေါ်သွားလို့သူတို့နှစ်ယောက်ဆရာတော်ရဲ့နောက်မှာလိုက်ပါသွားကြတယ်။စောစားကြောင်းပေါ်တက်ပြီးနောက်ဆရာတော်ရဲ့ရှေးမောင်မှာထိုင်ရင်ဘေးကစပြောရမှမသိဖြစ်နေကြတယ်။ကဲပြောကြလေဒီလိုပါဖေ။စောထုတာမှာသူတို့နှစ်ယောက်ပထမဆုံးအိမ်မှာစထွက်ပြီးနောက်တရင်နဲ့တောဝက်ရှာလို့အိမ်ပြန်ရောက်ခဲ့ပုံ။ဘိုင်းမစားလို့ယခုချိန်ထိအစာမစားမိသေးကြောင်းသူတို့ကိုအမြဲဟောင်းတက်တဲ့ဆရာတော်ခေါ်တဲ့ခွေးညီနောင်ခွေးနှစ်ကောင်ပဲမဟောင်းနာကအလွန်ထူးခြားနေလို့ဆရာတော်ကိုလာရောက်လျှောက်ထားခြင်းဖြစ်ပါကြောင်းအပြစ်မှန်တွေကိုလျှောက်ထားခဲ့ပါတယ်။ဆရာတော်ဟာစာပေကျမ်းဂန်တွေနှံ့ဆန်အောင်မတက်ပေမဲ့ရသမျှစီပူလေးလာခြင်းတပါးရေးတရားအားထုတ်ခြင်းစတဲ့အတွေ့အကြုံတွေဖြင့်စဉ်စားတွေးခေါ်ဆင်ခြင်သုံးသပ်နေပါတယ်။ထူးတာပြောတဲ့အတိုင်းဆိုရင်မင်းတို့တွေ့ရတဲ့ယဟန်ဟာတာမန်မဟုတ်တာထွက်ရပေါင်းလို့ပြောရမယ်သူတော်စင်ကြီးတွေထက်ပုံမမြင့်မြတ်တဲ့ပြည့်စေကဗုဒ္ဓဖြစ်မှာပဲ။ဖေယဘာလို့ဆိုလိုတာလဲဖေယ။လွယ်လွယ်ပြောရရင်တော့ဇန်ရနေတဲ့ယဟန်နာဖြစ်မယ်ထူးတာရဲ့ဖြစ်နိုင်တယ်ဖေယ။ဘာဖြစ်လို့လဲဆိုတော့အင်မတန်ဆိုးဝါးတောင်းကြံပြီးဒေါသထွက်နေတဲ့တောစီရန်ကြီးဟာအဲ့ဒီယဟန်တော်မြတ်ကိုမျက်နှာနှမောင်းကြီးလိတ်တင်ပြီးကတော့တယ်။နောက်ပြီးဒေါသတွေပြောက်ပြီးအေးအေးဆေးဆေးပါဖေ။အဲ့ဒါလို့အေးအေးဆေးဆေးကနေပြီးနောက်လေတဲ့သဘောမဟုတ်ပါဘူး။နောက်ကိုစုံရင်းစုံရင်းနဲ့ပြန်လှည့်သွားတာကိုကြည့်ပြီးတော့အံ့ဩပါတယ်ဖေ။တပည့်တော်တို့ရဲ့မျက်စိထဲမှာအခုချိန်ထိဆွေးနေသေးပါဖေ။မြင်နေသေးပါအံ့ဩလို့မဆုံးပါဘူးဖေ။ဒီပေါင်းပန်းတင်ငါပြောသည်တယောက်တစ်လုံးပဲစားပြီးအင်အားတွေပြည့်နေရပါတော့။အမှန်ပဲဖေယဝမ်းနဲ့တရေကိုနှစ်ကောင်ပေါင်းလိုက်ရင်အချိန်ပိတ်တာတရားထက်မနည်းဘူးထင်ပါရဲ့ဖေယအဲဒီပိတ်တာတရားလောက်ကိုတည်ယူခဲ့တဲ့တပည့်တော်တို့နှစ်ယောက်လေးတယ်လို့လည်းမထင်ပါဘူးဖေယအိမ်ရောက်တော့လည်းလုံးဝကိုမပင်မမ်းပါဘူးဖေယအရှင်ဖေယပျော်ထူးတာတို့နှစ်ယောက်ကွာတော်ရဲကဝတ်ထမ်းတဲ့နေရာမမှတ်မိရင်နော်စောထူးတာဟာကျောင်းတိုင်ဆရာတော်အားရှောက်ထားရမှာတတိဝင်လာတဲ့အကြောင်းတစ်ခုကြောင့်သူ့ဘေးမှာရှိနေစောပန်းတင်ကိုလှည့်မိလိုက်တယ်နှမ်းမိတာပေါ့ဒီလိုလေဒုနှစ်ယောက်နေဝင်လူစစဲမှာတောဝက်နဲ့တရေထမ်းပြီးတော့ပြန်ခဲ့တယ်အဲ့ဒီနေရာနဲ့ရွာနဲ့ဆိုရင်ဘလောက်ဝေးမလဲဝေးတာပေါ့ကွာတနိုင်လောက်တော့သွားရမှာပဲဘာဖြစ်လို့လဲအေးမင်းပြန်စဉ်းစားကြည့်လေနေဝင်လူစစဲမှာစထမ်းတယ်ရွာရောက်တော့မှောင်စပဲရှိသေးရဲ့ကွာအေးဟုတ်တယ်နော်ဒုတကယ်ရောက်တဲ့နာကလုံးဝမိုးချုံနေမှာရောက်မှာကွာခုတော့ပြန်စဉ်းစားကြည့်တော့အလုံးစုံကြမှာနိုင်ဝက်တော့မရှိဘူးနော်အေးဒါလည်းဟုတ်တာပဲကွာအရှင်ဖေဟာတော်တော်ထူတာပဲဖေဟာမင်းတို့နှစ်ယောက်ပြောသလိုဆိုရင်တော့မုတ်ဆိုးတွေဖြစ်တဲ့မင်းတို့ဟာယဟန်နာနဲ့ဖူးခဲ့ရတာအစ်စ်ပဲကွာထူးတယ်ပေါ့တပည့်တော်တော်ရဲမှလည်းတွေးမိပါတယ်ဖေဟာမုတ်ဆိုးဘဝနဲ့တွေ့ကြုံရလို့စိတ်မကောင်းဖြစ်ရပါတယ်သူတော်ကောင်းဘဝနဲ့ဖူးကျင်လိုက်တာအရှင်ဖေဟာအေးမုတ်ဆိုးဘဝပဲဖြစ်ဖြစ်အခုလိုကြုံဆုံရတာဟာမင်းတို့အတွက်ထူးခြားတဲ့ကုသိုလ်တွေပေါ့မင်းတို့ရဲ့တရားတရားကလည်းထူးခြားတယ်လို့တံပြန်ရောက်လာတဲ့ကုသိုလ်ပေါ့မင်းတို့နှစ်ယောက်ဟာမုတ်ဆိုးမှန်ပြီမဲ့သူတော်ကောင်းစိတ်ရှိရလေဖခင်ဗာများပါလေ။အော်လှူခြင်းနဲ့စိတ်နောက်တစ်ခုတောစင်ကြီးကိုရှောင်ရှားလူစိတ်မတက်လို့တဲ့ဘောကြောက်ကံကံမှုကလွဲပြီးပြန်ပြီးဒုက္ခမပေးချင်ပါဘူး။နောက်တစ်ခုရှိသေးရလေတောဝတ်တွေတွေ့တော့ဝမ်းမကြီးကိုမပြစ်ဘူး။ဝမ်းမကြီးသာပြစ်ခဲ့ရင်ဝါပောက်ကလေးတွေတေးကုန်မယ်ဆိုတဲ့စာနာမှုတွေပေါ့။ယဟန်သူတော်စင်တွေ့တော့ကိုစားမဲ့ထမင်းကိုလှူခဲ့တဲ့တရားတရားဟာလေအင်မတန်မှရှားတာပေါ့။ငါဖတ်ဘူးတဲ့ဒီပတ်တော်တွေထဲမှာမင်းတို့လိုမုတ်ဆိုးကြောင့်ငါပြောပြမယ်။တခါတော့ငါပေါ့ကွာ။သူများတက်ကိုတက်ပြတ်စားတော့နေတယ်။စိတ်ကလည်းကြမ်းလူကလည်းရမ်းနဲ့မုတ်ဆိုးကြီးတယောက်ရှိတဲ့။မုတ်ဆိုးကြီးကအင်မတန်မှကြမ်းတမ်းခက်ထန်ပြီးတွေ့သည်မသားကောင်ကြီးသည်သေးသည်တားတယ်မိခင်ပေါက်ခါစားတားငယ်လေးမှအစားဈေးရှိတဲ့အကောင်တွေပါမရှောင်။နောက်ဆုံးရသည်မတော့ကျွတ်အောင်အားလုံးပြက်ခတ်တက်ပြတ်စားတော့လေးရှိတယ်။ထိုမုတ်ဆိုးကြီးဝယ်အမဲလိုက်ခွေးတော့လည်းရှိတယ်။ထိုခွေးတွေဟာလည်းအသားစားကျူးတဲ့သူတို့ရဲ့တခင်ဘလူးတပတ်ကြီးရဲ့အတွင်းအစားအသောက်အကိုက်ဖဲလည်းအင်မတန်မှစိုးသွမ်းကြတယ်။တ
တခါတရံထိုးသခင်မိုးစိုးကြီးပင်လင်မထီမဲ့မြင်ပြန်လဲကဲ့ချင်ကြတယ်။မိုးစိုးကြီးဟာသူ့ကိုပြန်လဲရမ်းမှုပါကမွေးထားတဲ့ခွေးပင်ဖြစ်လင်ကစားတက်ဖြတ်တယ်။ထိုခွေးရဲ့အသားကိုလည်းစားတယ်။ထိုမြဆိုးသွမ်းတဲ့မိုးစိုးကြီးမှတနည်းတော့လေထွက်ရတယ်။တော့လေထွက်တိုင်းသူ့ရဲ့ခွေးတွေအားလုံးကိုခေါ်ခေါ်ပြီးတော့တော့လေထွက်လေရှိပါတယ်။တနည်းတော့ရောက်တဲ့အခါမှာတော့တားကောင်တကောင်မှမရလို့စိတ်တူနေစဉ်မမောနဲ့တောင်ထိပ်ဝဲနားနေခိုင်ရဟန်းတစ်ပါးအောင်တွေးလိုက်ပါတယ်။ဒါလို့တွေးလိုက်ရာဝဲသူ့ရဲ့ခွေးတွေအားလည်းမဟောင်းရဟန်းကြီးအားလည်းဘာမှမပြောဘူးသူအားလည်းဂယူးမဆိုင်ခဲ့ဘူးထိုနေ့တနေ့လုံးတောနှံတောင်းနှံတားကောင်ရှာပေးမယ်လေနောက်ဆုံးအဆင့်ရှင်လေးတကောင်ပဲမရပဲပြန်ခဲ့ရလို့ဒေါသထွက်နေတယ်အာမတန်မှန်ချခဲ့ရတဲ့မိုးဆူကြီးလည်းဒေါသတွေဖြစ်နေအိပ်ပျော်သွားတယ်နောက်တနေ့တောပြတ်ထွက်ခဲ့တယ်ဒီနေ့တော့မရဘူးဆိုတာမရှိစေရဘူးစိတ်တူတူနဲ့သူ့ခွေးများနဲ့တောထဲဝဲတားကောင်ရှာပြန်ပါတယ်သောသောဟာထွက်ခဲ့တဲ့မိုးစူးကြီးဟာတော်ရရောက်တော့ဟောခြေဟောက်နေပါလားဒီနေ့တော့စားရကန်ကြုံပြီလို့တွေးကခွေးတွေနဲ့ရောနှောပြီးခြေဟောက်တန်ချာရကိုပြေးလိုက်ကြတယ်ဒါပေမဲ့ခြေဟောက်တန်ကပျောက်သွားပြန်ပါပြီမိုးစူးကြီးလည်းအပင်ကြီးတစ်ပင်နဲ့ကက်ရက်ပြီးအတန်နားထောင်ပါတော့လဲလုံးဝမကြားရတော့ပါဘူးအိုးတောက်ရည်တဲ့ကြားစူးကြီးပါလားဟိတ်ကောင်ကြားကြီးငေါ့လာမချောင်းနဲ့ငါကခွေးတော်မရှောင်မှုဆိုတာမသိသေးဘူးထင်တယ်မိုးစူးကြီးဟာကြားကြီးကိုလည်းကျိမ်းမောင်းကကြားတန်ချာရကိုသူ့ရဲ့ဒူးလေးနဲ့ပြားနဲ့အသင်ပြင်ကရှာပါတော့လေမတွေ့ရဘူးခြေတန်ကြားပြီးပျောက်သွားကလေးကဒေါသပုံထနေရမို့ဆိုကြီးမကသူ့အားရံမှုမဲ့ကြားကြီးတန်ကြောင့်ကြားကြီးကိုချိန်မောင်းရင်တက်ဖြတ်လူစိတ်တွေပေါ်လာပြီးရှာပါတော့လေပျောက်သွားပြန်ပါပြီမို့ဆိုကြီးမောသားပြန်ပါပြီထို့အတွက်တင့်ငုတ်ကြီးပေါ်တက်ထိုင်နေစမှာပဲမနေ့ကတွေ့ရတဲ့ယဟန်ကြီးကိုထပ်မံတွေ့ရပြန်ပါတယ်ယဟန်ကြီးမကတရားအထုတ်နေတဲ့တဘာတဲ့ဇင်းကြံရှောင်းနေခြင်းတွေ့ရလို့စိတ်ထဲမှာတူလာတယ်တားကောင်ကမရပဲရဟန်းသာတွေ့ရလို့စိတ်တူပြီးပြန်ခဲ့ကတခြားတော်ထဲမှာတားကောင်ရှာတော့လည်းမတွေ့ဘူးဒီနေ့လဲဘာကောင်မှမရဖြစ်ရပြန်ပါတယ်အိမ်ပြန်ရောက်လို့စိတ်တူတူနဲ့ပြန်စင်းစားမိတယ်တော်ထဲရောက်ပြီးရဟန်းကြီးတွေ့တိုင်းဘာကောင်မှရှာမရတော့ဘူးလို့တွေ့ကတောက်ကောင်ရင်နဲ့အိပ်ပျော်သွားတယ်မိုးလင်းလို့မိုးလင်းမင်မသိတော့ဘူးမိုးလင်းတော်ထဲအတွက်စိတ်တူတက်တဲ့မုံဆူကြီးခွေးတွေခေါ်ပြီးတော့အမြန်ထွက်ခဲ့တယ်တော်ထဲရောက်တော့တောကြက်တုံတက်မင်မကြားရလို့တော်နဲ့ရှာဖွေနေစဉ်သူရဲ့ရှေ့တက်တဲ့ဝဲပထမနှစ်ရက်ကတွေ့တဲ့ရဟန်းကြီးနဲ့ပတ်ပင်တူပါတော့တယ်ဒီမှာဒေါသတွေမချုပ်တီးနိုင်တော့ပဲသူရဲ့လေးများနေလဲပြက်ခတ်မတက်ချင်လို့သူရဲ့ခွေးတွေကိုရှူးတိုက်ပါတယ်မုံဆိုးကြီးရဲ့ခွေးတွေကမုံဆိုးကြီးရဲ့ရှူးတိုက်တဲ့လက်ခုပ်တီးတံတွေကြားတာနဲ့သူရဟန်းကြီးကိုဟောင်းလဲဟောင်းပြေးလဲကြိုက်ရန်ရဟန်းကြီးထံကိုအပြေးရဟန်းကြီးမှလည်းကြောက်ရွံ့ပြီးအနားမှာရှိတဲ့တစ်ပင်ပေါ်ဖတ်တက်ရပါတယ်ရဟန်းကြီးတစ်ပင်ပေါ်ဖြစ်တက်စဉ်လေးကလည်းတိုက်ပါတယ်ခွေးကလည်းဟောင်းကြောင်ယုံထိတ်လန့်တဲ့ရဟန်းကြီးရဲ့တင်ငန်းတွေလေမာလွင့်ပါပြီ။သူအားရှုတိုက်နေတဲ့မုံဆိုးကြီးပေါ်ကိုအုပ်မိသွားစဉ်ခွေးတွေကလည်းတင်ငန်းကြီးလေမာလွင့်ပါရကိုလိုက်ပြီးဟောင်းကြရမှမုံဆိုးကြီးပေါ်အုပ်နေတဲ့အတွက်ခွေးတွေမှာတင်ငန်းကြီးနဲ့လုံးထွေးနေတဲ့မုံဆိုးကြီးကိုဝိုင်းဝန်းကြိုက်ရာမုံဆိုးကြီးအော်ဟစ်ရုန်းကန်ပေးမယ်လေ။ခွေးအောင်တန်တွေနဲ့ရောထွေးပြီးမုံဆိုးကြီးခင်များတေးရှာပါတော့တယ်။မုံဆိုးကြီးစိတ်ထဲဝဲဒီရဟန်းကြီးတွေ့တိုင်းငါဘာသားကောင်မှမရဘူး။ဒီရဟန်းကြီးကြောင့်လို့ဆိုကနောက်နေ့တွေ့လို့ကတော့အသေးပဲလို့ကျင်းသွားပြီးတွေ့တာနဲ့သူ့ရဲ့ခွေးတွေနဲ့ရှူတိုက်ကိုက်တက်ရန်ဆုံးဖြတ်လိုက်တဲ့မစ္စတီယာစိတ်ပွားပြီးအညှိုးထားခဲ့တဲ့သူတော်စင်အပေါ်ပြမမှုတွေကြောင့်နောက်ဆုံးတံပြန်တန်ခတ်ခံရကတည်ဆုံးသွားခဲ့ပါတော့တယ်။အေးမော်ဆိုးချင်းမတူတဲ့ထူးတာနဲ့ပန်းတင်မင်းတို့ကမော်ဆိုးပေမဲ့အကျဉ်းနာတရားရှိကြတယ်။ကုသိုလ်လည်းရဝမ်းလဲဝအလုံးမဟုတ်ပေမဲ့အာကုသိုလ်နဲ့ထွန်းတွဲပြီးကုသိုလ်ဒါနတွေပါနေတော့မင်းတို့အတွက်သူတော်ကောင်းကြီးကကြုံရတဲ့အန်တရဲ့စင်စူးကြီးကိုလည်းမြစ်တာတရားနဲ့ကာစီးပြီးတယ်မဟုတ်လားမှန်လားပါဗျာတပည့်တော်တို့ကမုတ်ဆိုးဖြစ်ပေမဲ့တွေ့တိုင်းမပြတ်ပါဘူးဗျာပြတ်တဲ့ပင်လို့သာဆိုတော့လေပြက်ခါနီးမှသာမပြတ်ချင်မပြတ်ပါဘူးဗျာဒါတို့ပါတပည့်တော်တို့ပြန်ခွင့်ပြုပါဗျာအေးအေးကောင်းပါပြီစောထူးတာနဲ့စောပန်းတင်တို့ဟာရောင်းချောင်းဆရာတော်ထံမှာကြားသိခဲ့ရတဲ့မုတ်ဆိုးကြီးရဲ့ရက်ဆက်မှုတွေကြောင့်ကြားရချိန်မှာပင်ချက်သိမ်းဝင်းင်းထားခဲ့တယ်အင်းများရက်ဆက်တဲ့မုံဆိုးကြီးဟာလူစိတ်ကင်းနေတဲ့အတွက်ရဟန်းဖြစ်တဲ့သူတော်စင်ကိုပင်ပြမခဲ့တဲ့အတွက်မိမိမွေးထားတဲ့အမဲလိုက်ခွေတွေအကိုက်ခံရပြီးတေဆုံးရမှုအားတင်ငန်းစာရခဲ့တဲ့ပြင်သူတို့နှစ်ယောက်ရဲ့ထမင်းတော်လှူခဲ့ရတဲ့အကျိုးအပြင်စေတနာတံပြန်မှန်ကန်သောကုသိုလ်တွေရရှိခဲ့တဲ့အတွက်အလွန်ဝမ်းသာနေကြတယ်။စောထုသားတို့အိမ်ကိုနှစ်ယောက်သားပြန်ရောက်ချိန်ဟာနေပင်မွန်းတဲတော်မှာဖြစ်ပြီးထမင်းပွဲပြင်ကစောင့်နေတဲ့နော်ဖော့မှုဟာသောထုသားတို့အားစောင့်မျှော်နေရတာကကြားခဲ့လို့ဒေါသထွက်နေပါတော့လေသောထုသားတို့နှစ်ယောက်မြင်လိုက်ရတဲ့အခါဘယ်သွားကြလဲထုသားရဲ့ငါတို့ဓမင်းစာရာနဲ့စားလိုက်ပြီနင်တို့စားကြတော့လေ
ike pantin la tamin sami. Tuda, pale. Honi ganga biodi gonshidila, ishima bo. Loe tema te tagi rabe gua. So tuda, biopio sozo, duye loe te tare taima, loe yubi nai lai de. Loe tema nga bio gonshaji de kama, tando pianira go duila jare so pantinga. Tuda, duila. It duye tabi me, eh, papa pia de legua. Meniga mele sare ngale sare, a come te tara gua, a good maji. Hode gua hode. Nga in piami shao me. So banting a pipio so so, so to thy a moma be sentare. Tee pitigu mati shari no pomugale, pama mabio chanti nipi, tokimonte so to thy a lette ma duniare, nabio di ma lebi, saganta coma mabio I know. Pari pianirago no pomumati be me, so to thy so bantinuma, tamimi masana in la al, nabio di leo kaye, so banting pian lago saunite, so to thaha, a shima lamion is a mavi. So bent in lamb on my pillare. To let him hang a beauty long kind tarry. To die, to da. Tima got to madam Madrilla. Ha! To near two lave quahi. One da like da qua, one da like da. So to dan is so bent in no nea. A beauty day out along kind be. One da aya pioshenere. Paman yamamati de no port to male. Pama we yamami evene. Tell no nong ying in evare. Bentin. Eh. Ting a beauty o dubo anto at the da ahara piet the metame. Masahu qua. Hote hote. To Mosunia at Tomia song me. Shan or mere be the Ahara de Tibe got Ahara de Tibe. E hote. So banting ye. So banting is so to daro ye two chari. Mosu bawaye. Ahara dating a beauty way he. He got so to da. A beauty can be yan or mere goshi mammy katoya. Ha hote hote. Shan or mere paya. The better root to it. Mosu bawa to it. The Ahara dating a beauty are. Show you the day, then see Tabiazi. A bombadu where Tara thinks he tag and pure muba paya. Thrunia alongi nu pure munirago muni yare, no pomumale, shoyang be locally chiga, pago caroni de lemetio. Cadoni raga, mammy. No pomu agent ema ginu nirago to mamma di babu. Pago ginu ni malemetio. Tuda ne bente, tuda, he pale pomo. Neo pao cadoni ale. Matio, neno wanta raye, gabiodio cadonira, nale wanta mi catomira bo. E. Hurrying a beauty, I draw down Sierra of Piotalove. She had naji pide, two sayare, a hara dating a beauty qua. Two dane bente, eh? Nino, nino barri pijale. Meninia gasavi ba sa sama masakeo. Kule mole nibili, nigan jaila. E nigane se gane, two da, eh? Ma doma pieto, ponti wimegua. Gane, ale mosumalo do. E te gane wandaregua. So two dane so bente no ye, singam young down sao. Pagoyu maji ye, gambalu down denji ne sunny day, cinnamon down denji reha, tara dishi niraka ten shabi. To down any boma, piana gate, mosu niaka, the danger lapi ni dwe, hili a shayi, shashi gate a hara deity, nabio di a jow, shau jang with your piayi, de yuano tishi to a gate. So to dangale, siaro yasaka die, so bantin e do, don't let bear your hand will be now, mosu boma go son on like jari. So bantin a lubu lip tinibi. Tore ma jongi yare, shihana jigo jinyu the ta bwabi nao, ton la bae yahan bwa mama tretto babu. Tawra yahan wikwen a, bibari ye kwenbyu jane, shihan bwa mama mien swapye, ahara deiti ngabyoti a, tuye lwe ewe tara de yu ni bari. Tu san naga tu ngabyoti a mabongma ture bien, chao ta pa ma ma jo ni a lim ho, ta ma ngabyoti pa ma tuya bari, anna ma le tin bian ni sebe. Kehe taka jine jong lu song lu, ma yong le mtan ai bu, Tegelu da gajiru, kalau du yuan in singam yang pet, shao yin, chok bionari song zanzi bo. Nikaro jage babi. Nabang tong ze joga nga bioti de long me da gaji ye. A shimpia, tabiru songa quen pua paya. Tipia chiro yin u jara muwa. Ke samashi, nemo lero mamo, son aluma canai na quen la ba. Ting a bioti ye dimpian ni ahara de tiowe, pong bi barome. Tabiru le ting a bioti ye anan da jow, bama sang la muma pimi ba paya. Taru bia, taru taru, get out down down bow, bian jam at the caro. Chanone ula anuha, manolin be, duijong pumio gayare, gayin bota bata, ponoji a uchagato libare. Tu ponoji a dato apie, chause can she be me, a dai subi bare, at that chause jolum tenyao. Lise can lout that she did a lutinya bare. Tu yan oji a bagumu shimoro payaji go, the nitakan lout shout that down, payabu jagged dole, didu neba. Tama payabu mialu tia bime. Tanoya may say ula out, lay piakaha. Naka donga jo mujao. Songa lulemasa jaune.
သူ့ရဲ့မုံဆိုးဘဝကြောင့်တော့တခါမှမပြောပြခဲ့ဘူးပါဘူး။ရခုတစ်ချိန်မှာတော့သူ့ဘဝနဲ့သူ့ရဲ့မုံဆိုးဘဝအာဟာရသိတဲ့ငပြောတိလေးကိုထာရသိမ့်စေရင်မှပဲစာလောင်မသိမှုမရှိခံစားမိတာကိုတွေ့ရင်သူတော်စင်ယဟန်ကြီးမိတ်မာသွားတယ်။တခါကြီးလေမုံဆိုးဝါဒနာပါတဲ့သူတော်ကောင်းမုံဆိုးတယောက်မို့ကျုံ့နဲ့ဘဝတူပါလားဆိုတာတွေကျုပ်စိတ်ထဲမှာတွေ့မြင်ထင်ဟန်လို့ပြောပြခဲ့တာပါတခါကြီး။နောက်တစ်ခုကျွတ်တို့ရဲ့ကံဘလူတောင်းတန်းကြီးရဲ့စင်နမောင်းတောင်းတန်းကြီးရဲ့တိရှိနေသေးတဲ့၍ယဟန်သူတော်စင်တွင်ကိန်းအောင်တရားအထုတ်နေလျက်အဲ့ဒီတောင်းကြီးတောင်းတန်းကြီးတွေမှာခုလဲမုံဆိုးတွေရှိကြပါတယ်။ဒါပေမဲ့ကျုပ်ကတော့ရွာနဲ့နေတဲ့စင်ကမ်းမြောင်တောင်းကြီးကအပြန်အကြောင်းလေးကိုမှတ်တမ်းတင်ထားလိုက်ပါတယ်ကွယ်။ဆိုသောစကားကိုကြားရောက်နေမိသလိုကျွန်တော်နဲ့ဦးလာအောင်တို့နှစ်ယောက်မနက်စာစားရံပြန်လုံးဝသတိမရတော့ပါဘူး။ထိုယဟန်ကြီးနဲ့စကားပြောနေတာကမနက်9နာရီကြောကြောမှရခုနိုင်ကိုကြည့်လိုက်တဲ့အခါညနေ3နာရီခွဲနေပါပြီ။ဆရာကျော်ကြီးစင်ကြဆိုဟောဗျာဥလာအောင်ထမင်းဆောင်ရောပေါ့လုံးဝကိုမစားဘူးဆရာကျော်နှာခေါင်းထဲမှာငပြိုးသေးနံလေးဆွဲနေရဗျ။ဒီဟန်းတော်ကြီးကိုနောက်ထပ်ဖူးကျင်နေကွာ။ဒီလိုသတင်းကြော်လာပြီဆိုရင်ကြုံမလားမသိဘူး။နောက်နေ့ပြန်ဆောင်ကြတာပေါ့တွေ့ကျင်တွေ့မယ်ဆရာကျော်တွေ့တော့လည်းဖူးရတာပေါ့ဗျာ။စိတ်ချဥလာအောင်ကြားမအောင်နေမယ်။ထူးခြားတဲ့ဒီဟန်းတော်ကြီးကိုဖူးမြင်ခြင်းသေးတယ်။နောက်တစ်ခုစိတ်သေးဆွဲကြံခဲ့တာရှိသေးရဲ့ဗျ။ပါများလေးဆရာကျော်။အော်။ဆရာတို့ရဲ့ကြေးရွာခလောက်တူးနဲ့ကမ်းမြောင်ဆိုတဲ့ဒေသအောင်တော်သွားကျင်တယ်။ဒီတကဖူးမြော်ပြီးရင်တော့စင်ကမ်းမြောင်တောင်ကြီးရအပြန်ဆိုတဲ့ဒေသကိုစုံစမ်းပြီးသွားကြရအောင်ဗျာ။ကျွန်တော်စိတ်ထက်သန်စွာဖြစ်ပြောရင်ပဲခူးမြို့ရွှေမော်တော်ဘုရားကြီးပေါ်မှာတရွေ့ရွေ့ဆင်းသွားတဲ့ရဟန်းတော်ကြီးကိုဖူးမြော်ရှင်မမိုးဆိုးဘဝအာဟာရသိတဲ့ပိုင်ရှင်ရဟန်းတော်မြတ်ကြီးကြောင့်ပြန်လေတွေ့တော်ရင်နဲ့စင်ကမ်းမြောင်တောင်ကြီးမှာပြန်ကြောင်းတစိမ့်စိမ့်တွေ့နေပါတော့တယ်။ပရိသတ်များရှင်နောက်ရက်ဒီမှာလဲကျမတို့ရဲ့ channel ကနေဇလံကောင်းများစွာတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနာစင်တဲ့အတွက်လဲကျေးဇူးများကြီးတင်ပါတယ်ရှင်